အခုကျွန်တော်တို့ကိုရဲစကားကိုစင်ကြင်ကြမှာဖြစ်တဲ့ကိုရောဘုရားစကားပြောပါကိုရောသွန်တယ်မှာကိုရောရှင်းလင်းစေပါဥပိ္ပစေဆရာဖြစ်တော်မူသောဝိညာဉ်တော်ဘုရားသည်ကျွန်တော်တို့ကိုသွန်တယ်လေကျွန်တော်တို့ကိုအကျွင်းမဲ့ဘုရားရဲ့နှလုံးသားဘုရားရဲ့အလိုဆန္ဒဘုရားရဲ့အကြံစီအစီအစဉ်ကိုရောဘုရားရှင်ရဲ့ခံစားချက်တွေကိုကျွန်တော်တို့ကိုကိုရောဘုရားပြပြပါကျွန်တော်တို့တိတိတိရမဟုတ်ပဲနဲ့အသက်ရှင်ခြင်းအလို့ငါအသက်ကိုလည်းကိုရောဘုရားရှင်ဖြည့်ပြီးတော်မူပါတော်ဘတော်ကိုရှင်းလင်းစေရုံမကကျွန်တော်တို့အထဲကနေကိုရရဲ့ခွန်အားနဲ့လည်းတက်ဆွမ်းနိုင်စေတော်မူပါကိုရဘုရားရှင်တော်ဘတော်ကိုစိတ်ဝင်စားအောင်ရှုပ်ထွေးအောင်လုပ်ဆောင်ရဲချန်စီအောင်ယေရှုနာမနဲ့ညင်ပယ်တယ်လို့ကျွန်တော်တို့အတွင်းထဲမှာဝိညာဉ်တော်ဘုရားကိုအတွင်းမဲ့နေရာပေးလက်ကိုရောပဲကျွန်တော်တို့ကိုရှင်းလင်းစေပြီးကိုရောအလိုတော်ရှိရာကိုနားလည်ခြင်းလုံးကတော်တယ်ပါပြီကြောင့်တော်ဘတော်နဲ့ချင်းနဲ့အတ္တလုံးစုံကိုပြန်လည်အနံ့တဲ့ခါမှာတမန်တော်ဖြစ်တော်မူသောရှင်သခင်ယေရှုခရစ်တော်ဘုရားနာမနဲ့ကြည်လို့ချီးမွမ်းဆက်ကပ်အနံ့ပါတယ်ဘုရားအာမင်အဲ့ဒီအရုံးဆိုင်ပြပါ။နည်းတော့ဒီတင်ငန်းစာကတော့ဒီကျောင်းရပါတော့ဒီကျောင်းရနည်းလေးတော့ဒီကျောင်းဦးတဲ့သူတွေကတော့တိတ်ခက်ခဲပါဘူး။ဆွေးရတော့ပြန်ခက်လိုက်။ဆက်ကြားနေကြဘာဟုတ်ပြန်ဖြစ်ကောင်းဖြစ်လိမ့်မယ်။အဲ့တော့ကျောင်းတက်နိုင်တော့နည်းနေအောင်ပြောပြမယ်။ဒီကျောင်းအချစ်ပါဘူး။အဲ့ဒီပြန်သွားရင်အာတတိယပြည်ပါတော့အဲ့တော့ဒီကဘောနော်သိနေတော့ဒီကြောင်ပိုက်လေးကိုရှိတယ်အဲ့ဒါပါလဲဆိုရင်နေကော59ဟာနေကော59တိလားလူမြည်ဒီကခရစ်တော်၌ရှိရင်တိတိဘုရားတန်တော်ရှိအောင်ကောင်းတဲ့လူကြီးတောင်းလေရေသတိမောင်းရာလူကြီးဖြစ်ဖြစ်ကြပြီနော်လူမားတဲ့ခရစ်တော်၌ရှိရင်အဖြစ်ပဲတိဖြစ်အစီအရည်တွေကတော့ပြုတ်ပြင်းနေလို့ရေးတယ်။ဒါပေမဲ့အင်္ဂလိပ်လိုကတော့ဟိုရှင်းတယ် new creation လို့ရေးတယ်။အစ်စ်ဖြစ်တယ်။နော်အဲ့တော့ဘာအစ်စ်ဖြစ်တယ်။အဲ့တော့လူဟာခရစ်တော်နဲ့ရှိရင်အစ်စ်ဖြစ်တယ်။အဟောင်းဖြစ်တော့။အဲ့ဆိုရင်ဒီလိုစဉ်းစားဖို့လိုတယ်။ခရစ်တော်ထဲမှာအစ်စ်ရှိတယ်။ခရစ်တော်ထဲမှာအစ်စ်ပဲရှိတယ်။ခရစ်တော်ထဲမှာဘာမှရှိဘူး။ဘာမှရှိဘူး။ဘာမှရှိ။ခရစ်တော်ရဲ့အပြင်မှာဘာမှရှိဘူး။တိမရှိ။အဲ့လိုနားလည်ဖို့လိုတယ်။ခရစ်တော်ရဲ့အထဲမှာဘာမှရှိဘူးလဲ။ဘာမှရှိ။ခရစ်တော်ရဲ့အပြင်မှာဘာမှရှိဘူးလဲ။တိမရှိဘူး။ဒါဆိုရင်ဟောင်းနေရင်ဘယ်ရောက်ပြီလဲ။ဟောင်းနေခရစ်တော်ရဲ့အပြင်မှာရောက်တယ်။အဲ့လိုတွေးလာဖို့လိုတယ်။အဲ့လိုနားလည်လာဖို့လိုတယ်။ဘာကြောင့်လဲ။ကျမ်းစာပြောပြီးသားခရစ်တော်အထဲမှာဟောင်းရှိဘူး။ခရစ်တော်နေရမှာဖြစ်လေအစ်စ်ဖြစ်ခရစ်တော်နေရမှာဖြစ်လေအစ်စ်ဖြစ်တယ်မဖြစ်ဘူးဆိုရင်ဘယ်ရောက်ပြီလို့လဲအပြင်ရောက်ပြီအဲ့တော့ကဲဒီကော59ကိုကျွန်တော်သိတယ်အာ78ကပါပြောလေ78ကျတော့မသိတော့78ကျတော့ထိုတို့ဖြစ်တော့တဲ့ဖျားသခင်ကြီးတကိုးတော်အားဖြစ်ဖြစ်နော်ဖျားသခင်တကိုးတော်အားဖြစ်ဖြစ်ဆိုတကူလို့ပြောတဲ့အခါမှာများသောအားဖြင့်အာကျွန်တော်တို့တော်တော်များများကစွမ်းအားတစ်ခုကိုကျွန်တော်တို့မြင်သိရှိရတယ်။ဟုတ်ပြီနော်။စွမ်းအားတကူဆိုတာတစ်ခုခုကိုဖြစ်စေတဲ့စွမ်းအားပေါ့နော်။အဲ့လိုမြင်သိရှိရတယ်။ဒါပေမဲ့ကျမ်းစာထဲမှာတကူဆိုတာကတန်ရှင်သောဝိညာဉ်တော်ကိုရိုလိုက်ကိုလည်းယဉ်ညွန်းလို့တန်ရှင်သောဝိညာဉ်တော်ကပေးတဲ့စုကျေစုကိုလည်းယဉ်ညွန်းလို့ရှိတယ်။နော်။ဥပမာမနေ့ကကျွန်တော်တို့တရားဟောချက်တွေမှာကျွန်တော်ဖြည့်ပြတာတမန်တော်ဖြစ်ရှိကညီပြောတယ်တန်ရှင်သောဝိညာဉ်တော်ရောက်လာတဲ့အခါမှာသင်တို့ဒီဘာခံရမလဲတကိုးကိုခံရမယ်အဲ့ဒီတကိုးကဘာဖြစ်စင်လဲဆိုရင်ကျွန်တော်တို့တတ်သိဖြစ်စင်ဟုတ်နော်တတ်သိဆိုဘယ်တတ်သိလဲဆိုရင်ခရစ်တော်ရဲ့တတ်သိဒီမှာကျွန်တော်နားလည်နေကြတာတခုရှိတယ်ခရစ်တော်ရဲ့တတ်သိဖြစ်တယ်ဆိုတာကခရစ်တော်အကြောင်းကိုပြောတာကိုဆိုတာမဟုတ်အဲ့လိုပြောလို့မပြောအောင်လို့ပြောတာမဟုတ်ဘူးနော်။ဟဲ့ခရစ်တော်ကြောင့်ပြောတာမဟုတ်ဘူးပြောတယ်။ဘယ်လိုပြောတော့ခရစ်တော်ကြောင့်ပ
ြောတာကိုဆိုလိုတာမဟုတ်ဘူးခရစ်တော်လုတ်ခဲ့တဲ့အရာတွေကိုလိုက်လုတ်တာကိုလည်းဆိုလိုတာမဟုတ်ဘူးသူ့ရဲ့အတ္တကခရစ်တော်ဖြစ်တဲ့သူဖြစ်တာကိုဆိုလိုတာငါတတ်သိဖြစ်တယ်ဆိုတာဒါကြောင့်ကျွန်တော်မနေ့ကပြောတယ်သူ့ကိုကြည့်ရင်ဘုသူ့ကိုမြင်လဲခရစ်တော်ခရစ်တော်ကိုမြင်တယ်ခရစ်တော်ကြီးဒီဘက်မှာရှိတော့သူပြောတဲ့စကားတစ်ခုရှိတယ်ဖိလိပ္ပုကမေးတယ်အဲကိုရောနဲ့ကင်မရာကိုကျွန်တော်တို့ပြပါလားအဲ့ဒါဆိုရင်ကျွန်တော်တို့အလိုပြည့်စုံနေမယ်လေယောဟန်14ထဲမှာအဲ့တော့မေးတော့ယေရှုကနေုံငါအပွင့်မဲ့ယူတော့ငါပြောလားအဲ့သူပြောတယ်မင်းနဲ့ငါနဲ့တလောက်အကြာကြီးနေပြီးတော့မှာလေကင်မရာကိုပြောက်လို့ဘာလို့ပြောရလဲငါနဲ့ကင်မရာဟာတလုံးတော့ဝင်ဖြစ်ငါကိုမြင်တော့သူဒီဘာဖြစ်လဲကင်မရာကင်မရာကိုမြင်နေသူဆိုလိုတဲ့အတိတ်ကပါလဲဆိုငါမှာရှိသည်မြခံစားချက်တွေအတွေးတွေအလိုဆန္ဒတွေအားလုံးငါရဲ့ဇယိုက်လက္ခဏာတွေအားလုံးကခမဲတော်နဲ့ပါလဲတခတ်တယ်ပဲလို့ပြောငါဟာအဖေနဲ့ရာနှုန်းပြည့်တူတဲ့သားလို့ပြောတယ်အဲ့တော့အတိတ်ကခမဲတော်မှာရှိသည်မြဇယိုက်လက္ခဏာတွေခမဲတော်မှာရှိသည်မြစိတ်နေစိတ်ထားတွေခမဲတော်မှာရှိသည်မြအလိုဆန္ဒတွေခမဲတော်မှာရှိသည်မြခံစားချက်တွေအားလုံးဘယ်လိုမှရှိလဲခရစ်တော်မှာရှိတယ်ဒါကြောင့်ခရစ်တော်ကိုတွေ့ရင်ဘယ်သူကိုတွေ့တယ်လို့ပဲလဲကမဲတော်ကိုတွေ့တယ်လို့ပဲဒါဆိုရင်ခရစ်တော်ကဘူးတက်တယ်လေကမဲတော်ရဲ့တက်တယ်ဒါကြောင့်ယောဟန်တင်မှာပြောတယ်ဖျားသခင်ကိုတဲ့ဘယ်သူမှမမြင်စဘူးတော့လေတဲ့ရေငွေ၌ရှိတော့တပါးပြီးတော့တားဟာဖျားသခင်ဘုံကိုထင်ရှားစေအဲ့ဒီဘုံထင်ရှားတယ်ဆိုတာခရစ်တော်ကကမဲတော်အကြောင်းကိုလိုက်လိုက်ပြောနေတာနမိလက္ခဏာတွေလုပ်နေတာပေါ့ပဲတော့သူမက်ဆန်လမ်းတော့လာအဲ့တော့ခရစ်တော်ကိုကြည်တိုင်းကြည်တိုင်းခရစ်တော်နဲ့ချီးတွေ့တိုင်းခရစ်တော်နဲ့ဆက်ဆံတိုင်းခမဲတော်မှာရှိသည်မြတ်အရေးချင်းနေနဲ့ဆက်ဆံလိုက်ရတာချီးတွေ့လိုက်ရတာကိုဆိုလိုချက်ဒါဆိုရင်ခရစ်တော်ဒီခမဲတော်ရဲ့ပါလဲတက်တည်ဖြစ်တယ်ကျွန်တော်တို့ဒီဘုရားရဲ့တက်တည်လဲခရစ်တော်ရဲ့တက်တည်ဖြစ်တယ်ဖြစ်ပါဦးအဲ့ဒါအဲ့တော့ကျွန်တော်အဓိကဆိုလိုချင်တာကတကောဆိုတဲ့စကားကိုတုံးတဲ့အခါမှာအဲ့ဒီတကောဆိုတာကဝိညာဉ်တော်ကိုရော်တိုင်းကိုလဲဆိုလိုသလိုတခါတည်းကျဝိညာဉ်တော်ကိုရော်တိုင်းမဟုတ်ဘဲနဲ့ဝိညာဉ်တော်ကပေးတဲ့စုစည်းစုကိုလဲတကောလို့ပြောတာရှိတယ်ဆိုတော့ဒီနေရာမှာလူကြီးကခရစ်တော်နဲ့ရှိရင်အသက်ဖြစ်တယ်လို့ပြောတဲ့အခါမှာထို့သောဖြစ်တော့တဲ့ဖီးယားသခင်ဤတကောတော်အဖြစ်ဖြစ်တယ်လို့ပြောတဲ့အခါမှာအဲ့ဒီတကောဆိုတာကစွမ်းအားလို့ပြောတာမဟုတ်အဲ့ဒီတကောကဘယ်လိုပြောရလဲဆိုရင်အရှင်တော်ဝိညာဉ်တော်ကိုပဲပြောတယ်။တကယ်ကောင်းပြီ။ခရစ်တော်ရဲ့အပြည့်မှာဖီးယားကတကိုးနဲ့လူကိုပြောင်းလဲလို့ရမှာ။မရဘူး။ရလား။ဟယ်လို။မရဘူး။မရ။ဖီးယားမှာအဲ့လိုလွတ်ပိုင်ခွင့်မရှိဘူး။ဖီးယားမှာအဲ့လိုလွတ်ပိုင်ခွင့်မရှိဘူးဆိုတာမလုံနိုင်လို့လားဆိုမဟုတ်ဘူး။ဖီးယားအဲ့လိုလုံလို့မရ။ဘာကြောင့်လဲ။လူဟာလွတ်လပ်စွာရေးချေခွေရှိဖို့ဘုရားကပေးထားတယ်အဲ့တော့ဘုရားကလွတ်လပ်စွာရွေးချယ်ခွင့်ပေးတယ်လို့ပြောသေးတယ်လူနှလုံးသားကိုတကိုးနဲ့ဟာချလောင်းလို့ပြောလို့ရှိရင်ဘုရားကမူတာပြောဖို့ဖြစ်သွားဒါဆိုရင်ဘုရားကကျွန်တော်တို့ကိုလွတ်လပ်စွာရွေးချယ်ခွင့်ပေးတယ်ဆိုတာကမူတာဖြစ်သွားတယ်သူတကိုးနဲ့အကုန်လုံးကိုလိုက်ပြောင်းလဲဟလားအဲ့ဒါဘုရားကကျွန်တော်တို့နှလုံးသားကိုတကိုးနဲ့ဟာချလောင်းငါ့ကိုချစ်အဲ့လိုလိုက်ပြောင်းလားပြောကျွန်တော်တို့ကလွတ်လပ်စွာရွေးချယ်ခွင့်ရှိနေလို့ဖခင်ကိုချစ်လို့လည်းရတယ်မချစ်လို့လည်းရဟုတ်လားဒါဆိုရင်ဖခင်ကိုချစ်တဲ့လူလည်းရှိတယ်မချစ်တဲ့လူလည်းရှိတယ်ဖခင်စကားကိုချစ်တဲ့လူလည်းရှိတယ်မချစ်တဲ့လူလည်းရှိတယ်ဖခင်စကားကိုတံပိုးထားလို့ရတယ်မထားလို့ရတယ်ဒါဘာရဲ့တတ်တယ်လဲဆိုရင်ကျွန်တော်တို့ကရွေးချယ်ခွင့်ရှိတယ်ဆိုတဲ့တတ်တယ်ဖြစ်တယ်အကယ်၍ဖခင်ဟာသူ့တကိုးကိုတုံးပြီးတော့မှကျွန်တော်နှလုံးသားကိုပြောင်းလဲမယ်ဆိုရင်စာလန်ကသူ့ကိုမလုပ်ဘူးအပြစ်တွေခင်ဗျားပြောတော့ခင်ဗျားမေတ္တာရှင်ဆိုခင်ဗျားကမေတ္တာရှင်လဲပြောသေးတယ်တကိုးနဲ့အကုန်လုံးလိုက်လို့လဲဆိုခင်ဗျားညာလို့ပြောတယ်ဘုရားကအပြစ်တင်ခွင့်နဲ့ကင်းလို့တော်သူဖြစ်တယ်ဒါဆိုရင်ဘုရားကခရစ်တော်အထဲမှာမရှိတဲ့အရာကိုတကိုးနဲ့ကြောင်းလဲမှုသူမလုပ်အနာရောဂါညင်းချင်းသူလုပ်မယ်နမိတ်လက္ခဏာလုပ်ရင်လုပ်မယ်လူမလုပ်တော့ဘူးကြောင်းလဲတဲ့လုပ်သူမလုပ်အဲ့တော့သူ့ကိုယ်သူအဲ့ဒီလူကိုလွတ်လပ်စွာရွေးချယ်ဖို့ပေးလိုက်ခြင်းအဖြစ်သူ့ကိုယ်သူဘုရားကလုပ်လိုက်လို့ဆိုရင်ကတ်တပ်ပါတယ်။သူကဒီလိုပဲနော်။သ
तू कंधा चाकू तू पुराई ना कुछ हो जाए प्यार चलो रुक लो चलने ब्लॉक कर मुंह आने चलो ना रसोई तू तो फिर तो प्यार ही नहीं बोला आप जब फिर तो ऐसे ही बेमार चमार क्रिटो ना बेमार चमार क्रिटो जी मान तो बोलो का लव लव भी लोग मचरों ना लोग आओ चावले ले लव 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 ये प्यार चनों को सही और लोग पाते हैं ना भीलों में जो ना स्वाभिष्य कुन पीरे लोग यहाँ का लेंगियो लोग हैं यहाँ हम लोग महोदय बुआने बुद्धा यहाँ का चनों को लोला स्वाभिष्य कुन पीरे सुहें क्या पीला पीरे यहाँ चनों को लोला स्वाभिष्य कुन पीरा चेंडी तू को तू बालों पे रह सुहें कंधा लाचें चले तू हाँ तू सीमा पिया चनों को किसान से आयु लो पंच सेंटर रखो, चनों को चिलो लोला साल युज़ करने, चनों को तूते रहने की पंच सेंटर रखो, है ना? लिया चनों नाले बोलो, ऐसे ये प्यार जो में, क्रिटो टेमा मामिशी गुले, हाउसी, क्रिटो अप्टेमा मामिशी गुले, ऐसे हाउ ने क्या याम गुले? नामी है ना? हाँ भी लू सोये निजी पोमाशीले लू हा तुम बाई शे ऑफिशियली हो ना लू सिटी वो ये चल लू सिटी वाले लू ठे मा वो ये शीला लू दी वो ये चल लू ठे मा वो ये शीले सोये चलो का खाना को ठीका जी जी मिल जाओ ना ठीका ना ठे मा वो ये शीले ना चलो जाओ ना अरे लुहा वहीं शीरा ला वहीं पिता पिता अरे दुनिया के द्वारे हैं अरे अरे मा है ना तू ये खाना कोई उठा रहा तू लोग जो दिला कहाँ पे ला तू ये लाम तू ये योगल ला मैंने सकाला में कोई योगल तू ये बॉडीज बॉडी वो अरे तू मौन लो तू लाम ही तो तू खाना पे ला तू बेर ला तू ना तो एनी तो ठहरो बे छोट छाबी लो माँ तू छोट बाबी सो लूसरा विन्यू पिचे अरा कोको नाले बोले लूहा विन्यू पिचे चनो ठेना विन्यू शीरा बोले चनो बी विन्यू पिचे अमे अरा को नाले जिया एमएनएफ फैन नमले एमएनएफ एनीची एमएनएफ शेगन चारे यार कुबेर लोग जी तू कम नम्या अरा को मसेंजे� अरे ते यहाँ वो नाले रहेगा ना प्यार के हाँ ना वो निपचे दे तूने तो ना जुड़े लुगो फंसे ना लुगा बाप जले वो निपचे दे अरे प्यार का चुनाव को ससन ये चाव देने का मां प्यार का चुनाव को तू को छिप आलू जोड़ हाँ बोलो छिया में सेक लॉन्ग जुए में स्वांदा भी या प्यार छिनीले दे दे अभी यार तू बोलो चलो चिच चिच लो चिलो भी आज चलो कुन्या करना प्यार के चिला ले चिच बोलो चिला दिलो वैसे भी लो चिच आका प्यार तू बोलो चिच मार चिच ले लूँ तब मैं तेरे साथ प्यार क्यों बिता प्यार वो चिच ते सो ये ते हाँ से लोग जो मैं स्वंदा बिशी तो मियाँ यंशी मियाँ ने चिच मार प तो उसी ते भैया वो चिम पी भी तो चिया कोको चिया अरे कोको चिया मतलब चंदा रे माँ कोको चिने दूँ माँ चिया वो जो अरे कोको चिने दूँ सुला अरे नासोंगा कलाम एंड कोको को चिते सुले भैया मच्छी नहीं लोग जो अरे कोको को जा लिखना हो जियो ना लुरिया कोका ना हो चिचा आउ चिपले कोको ये मुचिप कोको को भी अमेजी कोको को छिट्टा तलालो अमेजी तो रोमियां में छिट्टा बाजार में चनों लो हाँ ना भी वहीं छिट्टे लो भी जा ऐसा कोनी ससाई ना तो गो छिट्टे लो छिपा लो गया छिसे लो छिपा लो गया लो छिया में अच्छा ही अरे भैया क्यों रहते कहाँ का लू हाँ तुम यहाँ वो छिये कोको को छिट्टे टाइम कोको को छिटे टाइम लुआ नाउ छिटे चलो
ဆယ်ကျော်တက်ရွယ်လို့ပါတော့เนาะအရက်မတော့လည်းသူအဲ့ဒါအိမ်မနေနဲ့ပြင်းတော့ကျွန်တော်ကအဖေကရက်တက်ရင်ပူလို့တော့သူ့ရဲဘော်တွေခါနေချက်ချင်းကတ်ကျွန်တော်ကတ်တယ်မကတ်တယ်ကတ်တယ်ပြင်းတော့သူ့နဲ့ပေါ်တော့ပေါ်ရှိတယ်ဆိုရင်ကွာချင်းကတ်ချင်းကတ်ပြီးတော့ရဲဘော်တွေလာတော့အရက်တာကျွန်တော်အိမ်မပြောင်းချင်သူတို့နဲ့လိုက်ပြမီးလိုက်စားမီးလိုက်စားတော့သူတို့ကပြောတယ်ဟဲ့ချာအမေကနာလဲနာနေခါလက်ကားတောက်တိုက်အဘယ်တော့ဒီရောက်တာမဟုတ်ဘူးလားဘာညာနဲ့ဆိုတော့အမတော့ဘူးခင်ဗျားတို့ကခင်ဗျားတော့လောက်ပဲလေဘယ်လောက်ဆံမရှိဘူးတခွက်ပဲတော့အတူတူရေပင်စိနာတက်ကောင်းလာတာအဲ့လိုမျိုးဆိုတိုက်တင်းတယ်ခါနဲ့တောက်ပြန်သွားနောက်တစ်ခါကျတော့အဲ့လိုပဲတောက်ရင်တောက်တယ်တောက်တတ်သွားတယ်အဲ့ဒါကအဲ့ကတခွက်ကနေနခွက်နခွက်ကနေတော့ဘာရုပ်တွေမဖြစ်ကုန်တော့ဘူးအဲ့တော့ကျွန်တော်စေနန်းတည်းကြည့်ကျွန်တော်အရက်ကောင်းတော့တယ်အဲ့တော့ကျွန်တော်အရင်ဆိုင်ပြီးသွားတဲ့အခါမှာမတွေ့ရလို့ဆိုတချို့တွေလာတင်ငင်းချင်းတွေလာအဲတင်ငင်းချင်းတွေပြောကြတယ်တင်ငင်းကဒီနေ့တော့ငါရက်ငါပတ်စားမရှိဘူးငါပြင်းပြင်းပြင်းချတော့ငါလည်းလည်းတော့တော့ဘာမင်းကလည်းမလောက်စားမှလည်းငါတိုက်ကိုမူကြီးကိုတင်ငင်းချင်းမမူရင်စိတ်မကောင်းဘူးဆိုတော့အရက်သမားကအရက်သမားကိုချစ်တဲ့အခါမှာအရက်နိုင်ချင်ဘိန်းစားကကိုဘိန်းကိုနဲ့ဘိန်းတူတူရှူတဲ့တင်ငင်းချင်းသူ့ကိုချစ်တော့ตุ้ยยิ้มถามเองไม่จี้อ่ะกูตุ้ยไปเป็งซาไปเป็งเป็งซาแล้วกูปัสสันชิตุ้ยเนี่ยโกเนี่ยญาซาอัตติบาริญาโกโยคะริบาริญาจาไอ้รู้ปิกกูมั้ยเมนลีริกูเนี่ยชิดแต่ตังเงินจีนนี่ชื่อเนาะช้อปปิ้งเซ็นเตอร์ตั้วรู้ชินตริยาเนาะนะเฮ้ยนี่มาดิสคาวน์ดิฟอสซาฟังนะซิมโดเรโอมาclose out zero ဘာလို့ပြောလဲဖုန်းလဲဆက်မြင်ရလားဒီမှာမအားတဲ့အလုပ်ရှင်ဘုပြောလိုက်မြင်ရခက်ခဲနောက်နေ့ချစ်တမရှိမှာ branded နေတော့ကိုချစ်တော့သူ့ရစေချင်တယ်လေနော်ကိုရတဲ့အကျိုးမြတ်မျိုးသူ့လည်းခံစားစေချင်တယ်ကိုရတဲ့ကောင်းကျိုးကိုသူ့ကိုခံစားစေချင်တယ်အဲ့ဒါမှာကကိုခံစားရတဲ့အဲ့ဒါစီးစိမ်ဇေယျမင်းစီးစိမ်ပါခေါ်လာမှာလတမင်းစီးစိမ်မှာပါဘာတူများကိုတကယ်ကြီးကိုခံစားစေချင်တယ်ကိုနဲ့တောက်ပေါ်တောက်ခက်တယ်ကိုယ်နဲ့ရှူပေါ်ရှူပါတယ်ကိုယ်နဲ့ထိုးပေါ်ထိုးအဲ့လိုမျိုးလေးတွေညဝေတက်တဲ့သဘောတရားရှိတယ်။အဲဆိုရင်လူဟာမိမိကိုယ်ကိုချစ်တာမားရင်သူတစ်ပါးကိုချစ်တာလည်းမားပါဘူး။ဟုတ်လားမိမိကိုယ်ကိုချစ်တာမားရင်သူတစ်ပါးကိုချစ်တာလည်းမားပါဘူး။မိမိကိုယ်ကိုချစ်တာမားရင်သူများကိုချစ်တာလည်းမားပါဘူး။ဒါဆိုရင်လူဟာမိမိဝိညာဉ်ကိုချစ်တတ်ရင်သူတစ်ပါးရဲ့ဘာကိုချစ်တတ်လဲ။ကိုဝိညာဉ်အတွက်ပူပန်တတ်ရင်သူတစ်ပါးရဲ့ဝိညာဉ်အတွက်ပူပန်တတ်တယ်။ကိုဟာစာဝတ်နေရေးအတွက်ပဲပူပန်ရင်သူတစ်ပါးတော့လည်းဘာပဲပူပန်တတ်လဲ။စာဝတ်နေကိုသားသမီးတော့လည်းစာဝတ်နေရေးပဲပူပန်တယ်။ကိုကဝိညာဉ်ရေးကိုပူပန်တတ်တဲ့သူဖြစ်ကိုသားသမီးရဲ့ဝိညာဉ်ရေးကိုလည်းဖြစ်တတ်လားလေ။ဟဲ့မသားလေးငါဒီလေးခရစ်တော်ရဲ့ကယ်တင်ခြင်းမှနားလဲရတာဒီလိုဖြစ်လား။ကဲမပြောမရှိနဲ့နော်ကျွန်တော်သမီးအတွက်ကျွန်တော်ကလေးအတွက်ကျွန်တော်အပူပင်ဆုံးရတာ။ဖခင်ကိုမသိမှဖခင်အသက်ကိုမရမှဘုရားနဲ့မတော်လာတက်မှာဘုရားစကားကိုတမ္ပုပ္ပထမှာကျွန်တော်ဆိုရင်ဆိုမယ်ကျန်တဲ့ဟာကတော့မှာဘာကြောင့်လဲမြေကြီးပေါ်မှာဟဲ့လားဘယ်လောက်ပဲသူဟာပညာတော်တဲ့သူတယောက်ဟဲ့လားဘယ်လောက်ပဲအရေးချင်းရှိတဲ့သူတယောက်ဖြစ်ဖြစ်ကယ်တင်ခြင်းမရဘူးသွားပြီလားလကားဘူးဆိုတော့လူဒီကိုဝိညာဉ်ဖြစ်တယ်လို့သိတဲ့အခါဘာကိုတမ္ပုပ္ပထတတ်လာလဲဝိညာဉ်နဲ့သက်ဆိုင်သောအရာများကိုတမ္ပုပ္ပထတတ်လာဘာကိုနှာပါဖို့ခင်ဆိုင်လာလဲဝိညာဉ်ကိုလာပါဘူးယူဆက်။ဘာကိုကျမ်းမှာဘုယူဆက်လဲ။ဝိညာဉ်ကျမ်းမှာဘု။ဘာကြည့်မှာဘုယူဆက်တော့လဲ။အဲ့လိုပဲသူများတွေဝိညာဉ်ကြီးရမှာချုပ်တက်နေတာချင်းကိုမခံစားနိုင်ဘူးစိတ်ပူလာ။ဟာ။အော်သူတို့ကငါတို့နှုတ်ကပတ်တော်ခံယူတာလေသူတို့ကိုကြားစေချင်တယ်။ဒီလိုနှုတ်ကပတ်တော်ကိုသူတို့သိဖို့လိုတယ်။ငါတို့ဆိုရင်လည်းအဲ့ဒီနှုတ်ကပတ်တော်ကြားလို့ဒီအရာတွေကိုနားလည်ရတာသဘောပေါက်တာငါတို့လွတ်မြောက်သွားဆိုသူတို့လည်းလွတ်မြောက်စေချင်တယ်။အဲ့လိုစေတနာစိတ်ဖြစ်လာအဲ့ဘာမှလဲကိုချစ်တာမှလို့သူတစ်ပါးကိုချစ်တာလေအမေအာမင်ဆိုတော့ဒါဆိုရင်လူဟာဝိညာဉ်ရှိတာလားဝိညာဉ်ဖြစ်တာလားဝိညာဉ်ဖြစ်တာလူဟာဝိညာဉ်ရှိတာလားဝိညာဉ်ဖြစ်တာလားဘယ်လိုကြည့်ရမလဲလူဟာဝိညာဉ်ရှိတာလားဝိညာဉ်ဖြစ်တာလားဝိညာဉ်ဖြစ်တာလူဟာဝိညာဉ်ဖြစ်တာလို့နားမလဲတဲ့သူကဘာကိုဂရုစိုက်တော့လဲခန္ဓာကိုအရင်အလုံးအကျုံဂရုစိုက်ဒီမဆိုင်ရအောင်ကျွန်တော်ပြောတယ်သူကခန္ဓာနဲ့ပတ်သက်အလွန်အကျုံကိုပြဆိုင်တယ်။အာခန္ဓာလှဖို့ပဲခန္ဓာတိုက်တာပဲစားတယ်။က
ခန္ဓာကြိုက်တာစားတာခန္ဓာကြိုက်တဲ့စားစားအဲ့ဒါခန္ဓာတော့မကောင်းဘူးမနေ့ကကျွန်တော်ပြောနေ့ကစားဟောစားပေါင်းပေါင်းနဲ့ဆွတ်စားပြီးတော့တူးတွေတူးဆေးတွေတောက်ဆေးတောက်တော့တခါလေကျတယ်ဟိုယောဂမပြီးပဲလေဆေးတွေပြီးလာနော်ဆေးဆေးပြီးလာဒီဆေးနဲ့မတို့တော့ဆေးပြီးရယ်ဆေးမတို့တော့ဆေးတွေကဒိုးစင်ပြင်းလာပြင်းပြင်းနဲ့ကိုယ်ခန္ဓာကဟာလားဆေးပေါင်းထားတဲ့ခန္ဓာကြီးဖြစ်လာအဲ့လိုလေကြိုက်တာစားလို့ဗာကြိုက်တာစားခန္ဓာကြိုက်တာစားခန္ဓာအတွက်ကောင်းအောင်စားတတ်တယ်အဲ့တော့ခန္ဓာကိုအလွန်မင်းအလိုလိုက်တဲ့သဘောတရားဖြစ်သွားတယ်ဆိုတော့ဝိညာဉ်ကိုမချစ်တတ်တဲ့သူဟာခန္ဓာကိုလည်းမချစ်တတ်ဘူးဒါဆိုရင်တင်းပထမဆုံးကျွန်တော်တို့ပထမဆုံးချစ်ရမှာပါလေကိုယ်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကိုချစ်တတ်တဲ့သူကခန္ဓာကိုလည်းချစ်တတ်သွားတယ်ဂယုစိုက်တတ်သွားတယ်တမောထတတ်သွားတယ်အဲ့တော့အဲ့ဒါကိုအရင်ဆုံးကျွန်တော်နားလည်လို့เนาะဝိညာဉ်ဖြစ်ပြီးအဲ့လိုနားမလည်တဲ့သူဟာဆော့ဆော့ပြောလို့ခန္ဓာနဲ့ပတ်သက်တဲ့အရာတွေပဲစဉ်းစားအဝိစာဘယ်လို brand တွေဝိညာဉ်ကောင်းမလဲဟာအာမျက်နှာကိုဘယ်လိုလှကုန်နဲ့ချေရင်ကောင်းမလဲဟာစပင်းကိုဘယ်လိုပုံကောက်ရင်ဓာတ်ရုံစိုးရင်ကောင်းမလဲဒါပဲစဉ်းစားအားရှိဟာလေလုတာတော့ပါလိုက်နားလည်ပြီးလို့ရတော့เนาะအားရှိဟောကျန်နေတဲ့လားကပဲတွတ်တွတ်ပြီးပြီနောက်လာနှစ်တွတ်သုံးတွတ်ထပ်တွတ်ရင်းသေးတယ်အဲ့လိုမျိုးဆိုတော့တစ်ချိန်လုံးသူပါပဲတွေးနေလဲဆိုရင်ဝိညာဉ်နဲ့ပတ်သက်တာမတွေးဘဲနဲ့ခန္ဓာနဲ့ပတ်သက်တာပဲခန္ဓာကိုလှဖြစ်မယ်ခန္ဓာကိုဘုလိုလုံးမယ်ဒီလိုလုံးမယ်ကိုနာသွားစမယ်ဒီနာသွားစမယ်ဟိုကတော့မပြတော့တစ်ချိန်လုံးခန္ဓာနဲ့ပတ်သက်တာပဲတွေးဘာတွတ်လို့လဲဆိုရင်ငါရဲ့ဝိညာဉ်ကကြီးထွားနေရလားငါရဲ့ဝိညာဉ်ကလှပနေရလားငါရဲ့ဝိညာဉ်ကကျမ်းပါရလားငါရဲ့ဝိညာဉ်ကသူစားတဲ့အစားအစာတွေဟောစားရရဲ့လားဆိုရဲအတွေ့အကြုံမရှိဘူးဆိုတော့အလွန်အကျွံခန္ဓာကိုယူဆိုင်နေခြင်းဒီဘာကိုနားမလဲလို့ဆိုရင်ကျွန်ုပ်ဒီဝိညာဉ်ဖြစ်တယ်ဆိုတာကိုနားမလဲအဲ့တော့ခန္ဓာအရာကိုကျွန်တော်တို့ကပြစ်ထားပြီးတော့ငါအဲ့ဒီသင်္ခါရအရာကိုပဲကျွန်တော်တို့ကအဓိကအယုဆိုင်တော့ကျွန်တော်ပြုစုတယ်တက်စီသွားမဲ့အရာကိုအရန်ပြုစုပြီးတော့မပြက်စီသွားမဲ့အရာကိုကျွန်တော်တို့ကဖြစ်တာအဲ့တော့လူဒီဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်ဖြစ်တဲ့လူဟာဘာရှိလဲဆိုရင်စိတ်ရှိတယ်နော်အဲ့တော့ဝိညာဉ်ကိုအင်္ဂလိပ်လို spirit လို့ခေါ်တယ်စိတ်ကို soul လို့ခေါ်တယ်အဲ့တော့အဲ့ဒီစိတ်ရှိတဲ့ဝိညာဉ်ဟာဝိညာဉ်ဖြစ်တဲ့လူဟာဘယ်မှာနေလဲဆိုရင်ခန္ဓာထဲမှာနေတယ် body အဲ့တော့ယေရှုခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာအဲ့ဒီလူဟာလူတစ်ဖြစ်သွားတယ်နော်ဘဝတစ်ကိုရအဲ့တော့ဘယ်လိုရလဲဝိညာဉ်ဟာဘယ်တဲ့ရောက်လာလဲဆိုရင်ခရစ်တော်ထဲရောက်လာတယ်ဟုတ်လားဘယ်လိုရောက်လဲဖခင်အတင်းကောင်းဆွဲလိုက်လာခဲ့ဆိုအဲ့လိုရလားမရဘလို့ရလဲဘလို့ရလဲရွေးချယ်ရွေးချယ်မှတ်ထားပါခရိယအတ္တမှာကီးတစ်ခုရှိတယ်အဲ့ဒီကီးရပါလဲဆိုတော့ခရိယအတ္တပြီးလုံယူတဲ့အတ္တမဟုတ်ပါခရိယအတ္တပါမဟုတ်ဘူးလဲလုံယူတယ်ဆိုရင်သင်ဟာပြည့်ညက်တရားလည်းမရှိဘူးအရင်調査ပြီးကောင်းအောင်နေ調査ပြီးတန်ရှင်調査ပြီးချစ် 調査ပြီးခွင့်လွှတ်ရဲ့အဲ့ဒါသင်ပြည့်ညက်တရားလည်းမရှိဘူးရလားမရရလည်းမရပင်ရလည်းပင်ပန်းသေးတယ်နော်တမန်ကကျမ်းစာပြောတယ်လေချစ်တော့ချစ်တော့လို့ပြောတယ်အေးချစ်တော့ချစ်တော့ဆိုတော့ချစ်တယ်လေချစ်တော့ဘာဖြစ်လဲပုံမုံလာအဲ့တော့တမန်တဲ့ကျမ်းစာမှာယေရှုပြောနေတဲ့တမန်တော်တွေပြောနေတဲ့အရာကျွန်တော်နားလည်ဖို့လေခြေဆုတော်ဆိုတာဗါလဲပြည့်ညက်တရားဆိုတာပြည့်ညက်တရားဆိုတာလုတ်ပါလို့ကျွန်တော်တို့ကဘာလို့လဲခိုင်းတာတန်ရှင်းပါလို့ပြောလို့လိုက်ပြီးတော့မှတန်ရှင်းပါလို့ပြောလို့ကျွန်တော်တန်ရှင်းအောင်ကြိုးစားနေပါတယ်ဆိုရင်သင်ပြောပါရှင်လက်ပြည့်ညက်ပြောင်းအဲ့တော့ယေရှုတရားလုတ်ပေးတယ်လို့ကျွန်တော်တို့အများကြီးပြောရရှိတယ်လုတ်ပေးရင်ဖခင်က तू လုတ်ပေးမယ်ဆိုရင် तू တောင်းဆိုရရအားလုံး तू လုတ်ပေးမယ်အာမင်အဲ့တော့ကျွန်တော်တို့ကခရစ်တော်၌ရှိတဲ့အခါမှာဘလို့ရှိသွားလဲဆိုတော့ကျွန်တော်ပြောခရိယတ္တာဆိုတာဘာယူတဲ့တ္တာမဟုတ်ဘူးလောက်ယူတဲ့တ္တာလောက်ယူတယ်မှားတယ်လောက်ယူနေမှားတယ်လောက်ယူတာအဆောင်ချင်းပါအဲ့ဒါလောက်ပြုံးရင်
လုတ်ပြောရင်ခါဆောင်တယ်လို့ကျွန်တော်ပြောတာနေသူ့ပြုံးညာလုတ်ပြုံးဟုတ်တယ်မလားနော်လုတ်တော့ကောင်းရင်ခါဆောင်တာပဲလုတ်တန့်ရှင်းရင်အစ်စ်လားအတူလားလုတ်ခွင့်လို့ရင်အစ်စ်လားအတူလားလုတ်ချင်းရင်အတူအဲ့ဒါဆိုငါငါတို့လားချင်းအောင်ချင်းအောင်ရင်ဆက်ချင်းအောင်လိုက်တော့ပြည့်ပြည့်ကြအောင်တော့အယောင်မခံဆက်ပဲချင်းအောင်လိုက်တော့လို့လားအဲ့လိုလည်းမဟုတ်ဘူးခရိယတက်တာလုပ်ယူရတဲ့တက်တာမဟုတ်ဘူးရွေးယူရတဲ့တက်တာအာယူရရွေးယူရရွေးယူရလုပ်ယူလို့မရရွေးယူရအဲ့တော့ဒါဆိုရင်ခရစ်တော်၌ရောက်တယ်ဆိုတာတနည်းအားဖြင့်ကယ်တင်ရေးရအောင်ပြောတာနော်ယေရှုခရစ်တော်ကိုမိမိကယ်တင်ပါရှင်ဖြင့်ယုံကြည်လက်ခံလိုက်တဲ့အခါမှာသူဟာအရင်ဆုံးကအပြစ်သားခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာဘာဖြစ်သွားလဲဖျားတာပြတ်အတက်ကကြောင်းသွားဘဝကကြောင်းသွားကဲဘယ်လိုဖြစ်အဲ့တော့ကြည်ဘိုင်ကောင်းလုံးကိုနားလည်အောင်ဘိုင် force ဖျားမလုပ်ပါဖျားဘယ်လိုလုပ်လဲဘိုင် force မလုပ်ပါဖျားရဲ့စီမံကိန်းရွေးနှုတ်ချင်းစီမံကိန်းမှာဖျားပြီးby force လို့ကိုအတင်းအတမမခိုင်းမှာနောက်တစ်ခု by chance ဘာဖြစ်ပါနိနိကနေကြီးရလားရပြီလို့ရတယ်အဲ့တော့ဒီဟိုနေ့ကဖရဲကြောင့်မလောက်ပဲထိုင်တာပြန်လဲထွက်တော့ကနေကြီးရတော့ရှိလားအဲ့လိုရှိလားရှိပါဘူးအဲ့တော့ကနေကြီးဘယ်လိုရလဲအဲ့ဒီနေ့မှာငါ့ကိုတော့ဘာတော့လဲအဲ့ဒီမှာအဲ့ဆရာပြောတာပြောနေတာလူဟာအဖြစ်သားဖြစ်တယ်အဲ့ဒီအဖြစ်သားဖြစ်တဲ့ကြောင့်မသူပြောဟုတ်တယ်ငါပြန်တွေးကြည့်တော့ဟုတ်တယ်ငါမှဖြစ်ရှိတယ်ငါအဖြစ်တရားနေငါဘယ်လို့မှမယုံဘူးမလုပ်လဲလည်းမနေနိုင်ဘူးရှောင်ကျင်တာပဲရှောင်ဖို့မှမရဘူးလို့ဟာအဖြစ်ကြောင့်ငါငရဲသွားရမယ်ဆိုတာသိကိုကိုကိုလည်းမငယ်နိုင်ယေရှုကယ်တယ်လို့သူပြောတယ်ယေရှုနောက်တွဲအဖြစ်ကျွေးဆက်ပြီးသွားတယ်လို့သူပြောတယ်အဲ့ဒီဘုရားကိုယုံရင်အဲ့ဒီဆက်ပြီးတာငါအတွက်ပဲလို့ပြောတာမှကြားအဲ့တော့မာတရာဖြစ်ကြွေးဆက်ပြီးတဲ့တခင်ကိုငါကယ်တင်ပါရှင်ဖြစ်ယုံကြည်လက်ခံလိုက်တယ်။သူဘာလုပ်လိုက်လဲ။ရွေးယူလိုက်တယ်။သူဘာလုပ်လိုက်လဲ။ရွေးယူလိုက်တဲ့အခါမှာဖရားပေးတဲ့ကယ်တင်ခြင်းကိုသူဘာဖြစ်လဲ။ရ။လောက်ယူလို့ရလား။မရဘူး။လောက်ကယ်တင်ခြင်းမရ။ဖရားသားဆိုတာလောက်ပြီးမှဖြစ်ဘူး။ရွေးချယ်ခြင်းအားဖြင့်ဖြစ်တယ်။ဆိုတော့အားရစီမံကိန်းမှာလူအတွက်အရေးကြီးတဲ့အရာတွေ by choice ဖြစ်တယ်။ဒီယုံကြည်သူတယောက်ဖြစ်အဲ့ဒီခါအဲ့ဒါကိုနားလည်ဖို့လိုတယ် the power of your choice ။သင်ရဲ့ရွေးချယ်မှုကအင်မတန်အကူကြီးတယ်အင်မတန်အရေးပါတယ်။သင်ဘဝကိုဖြတ်စီးပြစ်နိုင်တယ်သင်ဘဝကိုကြီးထွားရေးချက်ပြီးလူတက်စီမံသင်ရွေးချယ်မှုဖရားဘက်ကပေးတဲ့ကိစ္စကအကုန်လုပ်ပြီးပြီလားဖရားဘက်ကယာနုံးပြည့်သင်ကိုခြေဆုပြုတယ်ယာနုံးပြည့်သင်ကိုမားစားတယ်ยาน้องเนี่ยติดมาทอดกันเลยだแม้เบลอลงมายามเลยบามายามเลยชวยอยู่มายามพะยาอติมาโทรมาเป็นอติโทรเป็นบายโฟร์สไปต่อไปเลยนี้ท่านยอมยามนะยามนี้ท่านไม่ยามนี้ท่านยามเลยสิอกลงอ่ะล่ะไม่เพียงเดียวผมเลยสรุปพะยาอ่ะจรเราก็ยื้อเช็คกันปีตาตัวจ๋าจรเราไม่โลชินาอยินเป๋กวินชื่อดิโลလို့ချင်ရင်လို့ချင်တာကိုရွေးချယ်ခွင့်လည်းရှိတယ်။ဘုရားကကျွန်တော်တို့အားလုံးကိုပေးတယ်။ပေးတိုင်းရလား။ဘုရားအားလုံးကိုပေးလား။ပေးတိုင်းရလား။မရပါဘူး။ဘုရား။ဒါကြောင့်တချို့တွေတက်တာကြောင်းလို့တချို့တွေမကြောင်းရတာ။လူတိုင်းကိုကယ်တင်ခြင်းပေးလား။ပေးတယ်။ပေးရလား။မရဘူး။ဘုရားလည်းရွေးချယ်လက်ခံတော်မူတာ။အာမင်။ဒါဆိုရင်ဘုရားကထပ်ပြီးကယ်တင်ခြင်းရပြီးတော့သူကိုဆက်ပြီးပြုပြင်ကြောင်းရပေးတဲ့ယေရှုပြုခြင်းကိုလောက်လားလောက်တယ်။ဘုရားထပ်ပြီးယေရှုပြုနေတယ်။သူကြောင်းလဲစီခြင်းတဲ့အတိုင်းသူဖြစ်စီခြင်းတဲ့အတိုင်းသူ့ရဲ့တဏ္ဍာရီတာရီတူတော်ကိုဘုရားယေရှုပြုတယ်။ဒါမှမဟုတ်ဘယ်လိုလဲ။မဖြစ်ဘူးဘုရားမလုပ်ပေးလို့လား။အဲ့တချို့တွေကပြောတယ်ကားလိုက်ပါမအကုန်ပြီးသွားပြီ။ကုန်ပြီးသွားပြီ။ကားလိုက်ပါမပြီးတာဟုတ်တယ်လေ။တင့်ပါမမပြီးသေးတာ။ဟုတ်လား။ယေရှုခရစ်တော်ဒုစရိုက်ဖြစ်နေတဲ့အကုန်လုံးဇာတိလူဟောင်းကြီးအပင်တတ်ပြီးပြီလူဟောင်းတည်သွားပြီကားလိုက်ပေါ်မှာတည်သွားရဟုတ်တယ်တင့်မှာမသေးသေးဘူးလို့ဆရာ
ကျွန်တော်ကအဲ့ဒီ the power of the choice the power of your choice ကျွန်တော်ကောင်းကောင်းနားလည်ပြီအဲကြောင့်လဲခရိယန်အတ္တဒါဒီလောက်ယူတဲ့အတ္တဒါမဟုတ်ပြောရှိပါဦးပါလဲလောက်ယူတဲ့အတ္တဒါခရိယန်အတ္တဒါဒီလောက်ယူတဲ့အတ္တဒါမဟုတ်ပါဘာယူတဲ့အတ္တဒါယူတဲ့အတ္တဒါလောက်တန်ရှင်လောက်ဖြောင့်မတ်လောက်ကောင်းလောက်ချစ်လောက်ခွင့်လောက်အကုန်ပါလေအကုန်အတူကြီးပါ ဒီခံမှာအဲ့ချိန်ကတိခံပြောလို့ငါတိခံပြီလားနော်ဖီးယားပြောလို့ငါတိအနှုံးဆုံးငါပွယ်လိုက်ပြီဟုတ်ဟဲ့တိခံပြီလားအဲ့ဒါဘာနဲ့တူလဲကျရန်စုကားနဲ့တူလဲရန်စုကားအဲ့တော့အဲ့ဒီအဲ့ချိန်မှာဒီမကန်နေမှာနည်းနည်းပြဿနာသေးသေးလေးနဲ့ပြီးသွားနိုင်တယ်အဲ့ဒါတိခံလောက်ပြီးတိခံတော့ဒီနေရာမှာရန်လေးရတဘုံခဏနေကြတော့ နောက်တော့ဘုံနောက်တော့ကတိခံတော့နောက်တော့ဘုံနောက်တော့ကတော့အဲ့ဒီအပုံကြီးနဲ့ကြီးရောမီးနဲ့ဓာတ်စုကြလိုက်ပေါ့ဒီမှာတကားပါလဲရမ်းပုံမိကြပေါက်ဝဲရောအဲ့တမှာမဖြစ်တဲ့တဲ့အုံပြစ်ပေါ့ဟာဖေရကကျွန်တော်တို့ကိုလုံမသိခံခိုင်းအဲ့တော့ကျွန်တော်တို့ကိုဖေရပေးတဲ့အရာတွေကိုရွေးချယ်တတ်မယ်ဆိုရင်မလုတ်ဖဲနဲ့ဖြစ်မလုတ်ဖဲနဲ့ဖေရကတင့်ကို ชิไคนาบุชิตอดูผิดสิจังอาเมนพยาก็ลุกชิดตาละชิตอดูผิดนี่ล่ะพยาคิดดีชิชิผิดตาลุกอีล่ะพยาดีชิชิผิดตาผิดนี่ล่ะผิดผิดแกลุกชินะผิดชิงก็จะเนเนเลกวยออกเปล่าดีเนี่ยมาอู้ตลอดเนี่ยอาจารย์เวเลยเฮ้อะไรเต็นน่ะดาเวนี่เต็นน่ะดาดาตะบาวะจูซาก็อู้เมนทรีเวดาอ๋อมาเลยมาเลยไล่ไว้จิออกมาเวล่ะ မဟုတ်ဘူးအဲ့ဒါအော်တိုမက်တစ်ကိုယ့်ရဲ့နေတစ်ကကိုယ့်ရဲ့တိုင်းရင်းသားတဘာဝအလျောက်တွင်းတဲ့ကနေဖြစ်လာပဲဝဲနေတဲ့ကြာဟုတ်လားအဲ့ဒါငါလေးအတော်ဝဲအောင်ပြောတာပြင်မလိုက်တာဆိုချင်းလားငါလေးကချင်းနံဝဲဝဲနဲ့ပြောတာဒါအပြင်မှန်းတာပဲဆိုလို့ရှိဘူးအခုအင်္ဂလိပ်စကားကိုအင်္ဂလိပ်လိုပြောင်းပြောကြည့်အမှစပြင်တိုင်း အဲ့ဒီလူပြက်တွေလေလူပြက်တွေအခုမြန်မာကားတွေမှာကြည့်ကြည့်လိုက်ဘယ်သူတို့တိုင်းရင်းသားလို့ရတာအားကြီးရတယ်ကျွန်တော်နားမအောင်ကြည့်သူတို့ဝယ်တန်တန်နဲ့ပဲဝယ်တယ်အဲ့တော့သူတန်တန်ပဲဝယ်တယ်ကရင်လိုလည်းဒီလိုပဲဝယ်တယ်ရှမ်းလည်းဒီလိုဟိုမွန်လိုဆိုလည်းဒီလိုပဲဝယ်နေတာသူတို့ဝယ်ရဒီလိုပဲဝယ်တယ်ဆိုတော့မြန်မာပြည်မြန်မာပြည်မှာလည်းကြီးစရာမရှိတော့ဒါပဲထိုင်ကြည့်နေဆိုတ
ကျွန်တော်ရဲ့ကျွန်တော်ရဲ့မိတ်ဆွေတွေထဲမှာကျွန်တော်ညီကောင်မဝင်ညီရညီကောင်မကရားလေးရှိတယ်အရင်လည်းရှိတယ်ချင်းလည်းရှိတယ်အချင်းလည်းရှိတယ်အကုန်လုံးသူ့သူတူနီတူဟာလည်းဝဲနေကြတယ်ချင်းရလည်းချင်းချင်းရလည်းဝဲရဘလုံးမှမတူဘူးအဲ့ဒါကိုကျွန်တော်ကလိုက်တူအောင်ကျွန်တော်လိုက်လို့ကျွန်တော်ပဲမောသွားတယ်ကျွန်တော်မဲတာကျွန်တော်မဲတာကျွန်တော်လုတ်မဲတာမဟုတ်ကျွန်တော်မဲတော့သူဖြစ်တယ်ပြောတယ်မဲတာပြိုးတာပါလေဆိုတော့ကျွန်တော်ကတော်တချို့တွေကမဲတာကိုကြိုက်ပါကိုမဲတာကိုမကြည့်နဲ့မဲတာမကြည့်နဲ့တော့ဖြူးရှင်းတယ်ဖြူးတော့ဘာလို့မိတ်ကက်လဲအဲ့လှုပ်ဖြူတာလေအချို့ပဲဆိုဖီးယားကကျွန်တော်တို့ကိုလှုပ်ခိုင်းတာမဟုတ်ဘူးဖြစ်စေချင်တာဖြစ်စေချင်တဲ့ဖီးယားကလှုပ်ပြီးတယ်အဲ့ဒါကိုယေရှုတော်လို့ခေါ်အာမင်အဲ့တော့ကျွန်တော်တို့ကိုဖီးယားက by choice နဲ့အဲ့တော့ကျွန်တော်တို့ကဝိညာဉ်ထဲမှာဖီးယားကငါတို့ကိုငရဲကလွတ်အောင်ကယ်ပေးတယ်ကယ်ပေးတယ်ကယ်ပေးတယ်ဆိုတော့ကိုယုံလိုက်တဲ့အခါမှာဒီဝိညာဉ်ဟာကိုယ့်ရဲ့ by choice ကြောင့်ခရစ်တော်နဲ့ရှိသွားတယ်ဆိုတော့အစ်စ်ဖြစ်သွားတယ်အစ်စ်သားကနေဖျားသားဖြစ်သွားတယ်ခရစ်တော်ကအမြဲတမ်းလက်ခံဖို့ကျွန်တော်တို့ရဲ့အားလုံးကိုလက်ခံဖို့ဆင်နစ်ရှိတယ်ဆိုတော့ဝိညာဉ်မှာစိတ်နှလုံးနဲ့ရှိတယ်အဲ့ဒီစိတ်ကအခုဖျားသားဖြစ်တဲ့တင်းနဲ့ချက်လုံးမှာအရင်စိတ်နဲ့အခုစိတ်တူလားတူပါဘူးတူလားမတူတာမတူဘူးတူတာလေးရှိလားတခါတလေအရင်ကတော့ကတူတော့ကတော့ကပါလေအရင်ကသူများကိုကြည့်ကြည့်မရဘူးဟောကြည့်လို့ရပါလားစိတ်ကောင်းဝင်ကြည့်ရစိတ်ကောင်းဝင်ကြည့်ပြတော့အရင်ကတင်းပြောတယ်အခုလဲအခုဆိုပေါ်တော့လွတ်လွတ်လပ်လပ်ပြောသေးတယ်ငရဲမကြတော့ဆိုတော့စွတ်တော့
့ပြင်ချတယ်ပြင်သွားဆိုရင်တော့ငေးချမှာဆိုတော့အင်းသိပ်ပြီးတော့အခုကပုံပြောနေတာဆိုတော့ပြောနေတာပါလေစိတ်နှလုံးဟာတကယ်တမ်းကျတော့ဖယားသားဖြစ်တော်ညာလေစိတ်နှလုံးဟာဟောင်းနေလို့ခရစ်ယာန်တော်တော်များများကစိတ်ကူးရင်ညာကျွန်တော်အလုံးအသက်ပြည့်သွားပြီအသက်ပြည့်သွားပြီဒါဆိုရင်ခရစ်တော်လိုတင်မှာခွင့်လွှတ်ခြင်းရှိလားခရစ်တော်လိုသိခံခြင်းရှိလားခရစ်တော်လိုတန်ခြင်းရှိလားကြိုးစားနေတယ်ဘုရားကြိုးမှကြိုးစားနေတာအဲ့တော့စိတ်နှလုံးနဲ့ပတ်သက်ပြီးယောမဩဝါဒစာခန်းကြီး7ငယ်1မှာရှင်ပေါလုပြောတဲ့စကားလေးကိုချက်ကြည့်အောင်နော်ယောမအတင်းတော်ကိုရှင်ပေါလုပြောတဲ့စကားတင်တော်ဒီလောကီပုံတန်ကိုမဆောင်ကြနဲ့ကောင်းမြတ်တော်အရာနှစ်သက်ွယ်တော်အရာစုံလင်တော်အရာတည်ဟူတော်ဖျားခြင်းအလိုတော်ရှိတော်အရာဒီအမေရာဖြစ်ပြီးကိုတင်နိုင်ကြည်ချောင်းစိတ်နှလုံးကိုပုံတန်တော်နဲ့တူတော်စိတ်နှလုံးကိုအစ်စ်ပြင်ဆင်၍အခုဒါယောမအတင်းတော်ကနဟုအတင်းတော်ဖြစ်တယ်ကနဟုအတင်းတော်ဒီတော်တော်များများမှာဒီနေ့ခရိယာနေလို့နာမည်ခံဟောနန်ဇာနဲ့ခရိယာမရှိဒီနေ့ခရိယာနဲ့နန်ဇာတင်များတယ်ဘယ်လိုနန်ဇာလဲဆိုဘီယိုပလာခရိယာအရှိမတဲ့ရနန်ဇာတဲ့သူတို့လည်းဘာသာရေးခရိယာလေးပဲတော့ဘာသာခရိယာရှိမတဲ့ရနန်ဇာတဲ့ရဆိုငါတို့တော့ဘောနေကန်ခရိယာပေါ့အဲ့လိုခွဲရသူတို့ကခွဲကြမလို့သူတို့ကခရိယာဆိုရင်ဘုရားသားပဲတိစားတယ်ကယ်တင်ရှင်ယမိသားစုတွေနာမည်ခံနေမဟုတ်ဟာသူတို့ကလေဘာသာရေးခရိယာလေးသူတို့ကနာမည်ခံနေသူတို့ကမီယိုပလာနေသူတို့ကမတ်ပုခရိယန်နေမတ်ပုဆိုပါလေမတ်ပုဆိုတယ်လို့ကဒါကျွန်တော်ငငယ်တော့ကြားခဲ့ဘူးလေဆိုင်ပြောက်ပြောတာမတ်ပုခရိယန်တော့အဲ့ဒီလူကမတ်ပုကိုကြိုက်တယ်လေမတ်ပုကိုကြိုက်တော့မတ်ပုကခရိယန်နဲ့မတ်ပုကိုကြိုက်တော့မတ်ပုလိုမျိုးခလာမင်္ဂလာဆောင်မှမတ်ပုလိုမျိုးဖြစ်ဖို့လုပ်တယ်ဆိုတော့မတ်ပုလိုဖြစ်ဖို့အတွက်နေချင်းခံလိုက်တော့မိမလိုချင်လို့ခရိယန်လုပ်တယ်သူပြောတယ်ဘာလို့လဲ။ကျွန်တော်ပဲချေမဟုတ်ပဲဆိုင်ကြောင်ပြော။ဆရာကားကိုလည်းမှတ်လို့ရအောင်မပူဆိုတဲ့နာမည်ထည့်လိုက်။ဒီကမှာလာနေများတယ်နော်။ तू ကခရိယန်လို့ပြောရင် तू ဘုရားသားဟုတ်မဟုတ်မသိချဘူး။သူတို့ကမှာအဲ့လိုမျိုးပေါ်ပြီးပေါ်ပြက်ခရိယန်ဖြစ်လာတယ်လို့ရှိတယ်။ဘာကြောင့်လဲခရိယန်ဖြစ်တာပျော်ရွှင်မကောင်းဘူး။မတကားပေးနိုင်တယ်အသက်ခံနိုင်တယ်သူတို့ခေတ္တဒါဆိုရင်ပေါ်ပြီးပေါ်ဆာနဲ့ယောက်ျားလူချင်းတို့မိန်းမလူချင်းတို့ခရီးရန်လုံးမဲ့လူရှိလားမရှိဘူးမိယောကလာခရီးရန်ပြမဲ့လူရှိလားနာမည်ခံလုံးမဲ့လူရှိလားမရှိဘူးဘာကြောင့်လဲသူတို့ဒီဖျားဟာသူတို့ကိုကဲတင်နိုင်တာတေချာတယ်ဆိုတဲ့စိတ်ချမှုမှမရှိနော်အသက်ရင်းပြီးတော့မှဘယ်သူမှခရီးရန်မလုပ်ဒါကြောင့်ယောမအသိန်းတော်ဆိုတာနာမည်ခံခရီးရန်မရှိဘာသာရေးခရီးရန်မရှိမိယောကလာခရီးရန်မရှိသောသာပြောလို့မိမယူလို့ကျလို့ရှားကြလို့ကျလို့ခရီးရလုပ်တဲ့လူမရှိဘူးအားလုံးဒီယုံကြည်သူစစ်စစ်တွေဖြစ်နန်းစားမရှိခရီးရဆိုခရီးရမအရှိမနန်းစားတက်စရာမလိုဘုရားသားတွေဒါပေမဲ့အဲ့ဒီယောမအသင်းတော်ကိုရှင်ပေါလုရေးတဲ့စကားကပါလေလောကီပုံတန်ကိုလောကီပုံတန်ဆိုပါအဲ့ကျွန်တော်တို့ခါလေးကြရင်အသင်းတော်တွေမှာခဏလေးအိတ်ချလာဟုတ်လားဆရာအမလေးဆိုပေကျွန်တော်အဲ့လိုပြောနေတဲ့တိတ်မတော့တဲ့တော့မတော့ဘူးဘာထိုင်နေတော့စိတ်ကံတော့ငါကလည်းပြောရဲအဲ့တော့လောကီပုံတရားလို့ပြောတဲ့အခါမှာကျွန်တော်တို့ဘုရားတောင်းလို့တော်များများလူကြီးတွေပြောကြတယ်ဒီလိုလူဝိတ္တာစားတာလीနော်ကြည့်လောကပုံစံပေါ့အဲ့တော့အဝိစားတွေဘလိုက်ပြီးပြောကြမပြောနိုင်လို့မပြောပါဘူးဒါဝိပုံစားဖို့မားတယ်ဆိုတော့ဒါဟုတ်ပါတယ်ဒါပေမဲ့အဲ့ဒါအတိုင်းကပ်အဲ့ဒါအဓိကပြဿနာမဟုတ်ဘူးစံသားတွေမှာပြောတဲ့လော့ကီပုံတန်းဆိုတာအဓိကအဝိစားကိုအပြင်အရာကိုဆိုလိုတာမဟုတ်ပဲနဲ့စိတ်နှလုံးရဲ့စိတ်ဒီသဘောထားကိုပြောတယ်လော့ကီပုံတန်းမဆောင်လဲဆိုအပြင်လူတွေအတိုင်းမဝေးရဘူးကျွန်တော်ကဘယ်လိုဝေးရဒီအင်းကြီးတွေကျွန်တော်မဝေးရဘူးဒါလောကလူတွေလည်းဝတ်တယ်လေအဲ့ဒါဒီချက်ကနေသူတို့ချုပ်တာဒီဖုန်းတွေကျွန်တော်သုံးတဲ့ဖုန်းတွေယုံကြည်သူတွေထုတ်တာမဟုတ်လား iPhone ဆိုရင်ဟိုမှာတင်ကော့ကယုံကြည်သူမဟုတ်လား Facebook ယုံကြည်သူမဟုတ်လားပြောနေတာပါလေ Loki ပုံစံဆိုတာကျွန်တော်ရဲ့အပြင်အဝတ်စားဖို့အဓိကဆိုလိုနေတာမဟုတ်ဘဲနဲ့လောကသားမှာရှိတဲ့စိတ်နေစိတ်ထားတဘာဝမျိုးကျွန်တော်တို့မှာရှိနေတယ်လို့ဆိုလိုတာ
လောကသားမှာကုန်ပြိုင်ခြင်းရှိလားရှိတယ်ဘုရားကမှာရှိတယ်ရှိတယ်ကိုယ်ပြန်ခွင့်တာတော့နော်ဒီမှာကားမော်တယ်ပြန်လာတော့ဖုန်းမော်တယ်ပြန်လာတော့အများကြီးဒီမှာတော့မသိဘူးမြမာမြမာရမ်းရတယ်နော်ချမ်းသာတဲ့အသင်းတော်ဆိုပို့စို့ဒီဘက်ကိုအရောက်အချစ်ဒီပါလေဝင်လာခဏနေကြနောက်တစ်ယောက်ကလည်းအဲ့လိုမျိုးလိုက်ဝင်လာနော်ယောက်ျားလေးတွေတိတ်နေယောက်ျားလေးတွေတော့ကားပြန်ပြန်မှာပေါ့ပါအမျိုးသမီးတွေကအဝတ်စားတိတ်တယ်ဆိုတော့လောကသားမှာရှိတဲ့ပြိုင်ဆိုင်ခြင်းမျိုးဆရာသားသမီးတွေမှာလည်းရှိတယ်လောကသားမှာရှိတဲ့ထောင်ပန်းခြင်းမျိုးဘုရားသားသမီးမှာလည်းရှိတယ်လောကသားမှာရှိတဲ့မနာလိုခြင်းမျိုးဘုရားသားဒါကိုပြောတာသင်တို့ဒီလောကအဲ့တော့ယောမအတင်းတော်ကဘုရားသားသမီးတွေဖြစ်ပင်မဲ့ဘုရားသားသမီးတကယ်အစ်စ်ဟုတ်ပင်မဲ့သူတို့မှာလောကသားစိတ်ထားမျိုးရှိတယ်ဒါကြောင့်လောကီကံမျိုးမဆောင်ရနိုင်လို့ပြောတာသင်တို့လောကသားလို့လိုက်မဝင်နဲ့ဆိုကျွန်တော်တို့ကဘယ်လိုဝင်ရမလဲအာရဏေဧဝလို့ပြန်ဝင်ရမလားလို့ပြန်ပြန်အဲ့တော့ကဲယူဟာလောကီတန်ရှိတဲ့စိတ်နှလုံးရှိနေမှာတော့လောကသားလို့သူဝိစားတော့မှာပဲလောကသားရေဟလာဖျားပုံးမော်အတွက်သူတို့မှာမဝိစားသူတို့ကဖျားပုံးတော့မဝိစားကြဘူးသူတို့ကဖျားကောင်းမြတ်ခြင်းကိုထင်ရှားလို့သူတို့မဝိစားကြသူတို့ရဲ့အတုံးဆောင်ပစ္စည်းကိုဘုရားပုံးတော်တော့သူတို့စဉ်းစားစရာအကြောင်းမရှိဘူး။ဒါသူတို့ကလောကသားတွေပဲ။အဲ့တော့လောကီတဏ္ဍရှိနေတဲ့စိတ်နှလုံးမှာဟလာလောကသားလို့ပြောတွေးတဲ့ခေါ်တဲ့နှလုံးသားကတော့ဘယ်တော့မှကိုယ့်ရဲ့ဝိစားဟာဟော့ဟော့ရမ်းရမ်းပဲဖြစ်ဖြစ်မဟုတ်မရမ်းပဲဖြစ်ဖြစ်သူ့ရဲ့ဝိစားဘုရားပုံးတော်ထင်ရှားပါဘူး။ဟလာတူတူပြပြဝိလို့ဘုံမထင်ရှားတာပေါ့။ကောင်းအကောင်းသားဝိထားတယ်တသက်ရဲ့ဝိထားတယ်ဘုံမထင်ရှားဘူး။ဒါကြောင့်မာနကြီးတဲ့သူဝိစားတဲ့ဝိစားလည်းကောင်းပါဘုရားဘုံတော်တင်ရှားခြင်းနဲ့သူကတော့ကိုယ့်ရဲ့အဝိဇ္ဇာအဖြစ်မှာပဲဖြစ်ဖြစ်သူများရှိမှာဘုရားဘုံတော်မရှုံးချဘူးသူကသူစဉ်းစားပါလိမ့်မယ်တသက်ရဲ့ရဲ့ဘွဲ့မှာပေါ့ဘုရားဘုံတင်ရှားဖို့ဆို branded ဖြစ်စရာမလိုပါဘူးအကောင့်သား branded ဝင်ပြီးတော့မှကျွန်တော်တို့ကဟလာစိတ်နှလုံးတွေကောက်ကျင်နေပါလို့ဘုရားကမဟုတ်ပါဘူးယေရှုတင်တယ်မြတ် branded ဝင်တော့မှသူများတွေအမြင်သာပြောမလားကျွန်တော်ပြောလိုက်ရင်တော့ကောင်းကင်ဘုံမှာဟာကျေရနာစိတ်တော့စေတော့တက်စားမယ်ရွှေလန်းခဲ့မယ်ငွေလန်းခဲ့မယ်အောက်ကဟာတွေကျတော့တအားဆွဲလိုက်တယ်အဲ့လိုညင်ထာဝရအရာမှာဒီလောက်ချမ်းသာပြီညင်ကြီးဘွားအရာတွေကိုကျွန်တော်တင်ကြည့်စရာမလိုပါဘူးဆိုတော့အဓိကကလောကီပဒံဆိုတာအရာလဲဆိုရင်အတွင်းစိတ်လုံးနဲ့တက်ဆိုင်တဲ့အရာဖြစ်တယ်အဲ့တော့ယောမအတင်းတော်မှာရှိလားရှိတကယ်ကောင်းတော်မူအတင်းတော်မှာတော့ရှိတယ်ဆိုရင်တော့ဒီနေ့အတင်းတော်မှာရှိကြတာထူးခြားမှာအဲ့တော့ကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်ပြီးစစ်ဆေးဖို့ဒီနေရာမှာကျွန်တော်တို့ရှင်ဘောလို့ပြောတယ်အဲ့တော့သူကဘာဆက်ပြောလဲဆိုတော့ကောင်းမြတ်သောအရာစုံလင်သောအရာဘုရားသခင်အလိုတော်ရှိသောအရာဒီဘယ်အရာဖြစ်ဒီကိုသင်နိုင်မိကြောင်းသင်နိုင်မို့လဲဘာလို့သင်နိုင်မို့လဲဆိုရင်အလိုတော်ဘာလို့သင်နိုင်မို့လဲအလိုတော်ဟာကျွန်တော်တို့ကဘုရားပါလို့ရှိတယ်ဒီလိုတော့ကြာပြောတယ်ဒီလိုပြန်ကြားဘူးဒီမှာရှင်ဘောလို့ကီးတစ်ခုပေးတယ်မင်းအလိုတော်ကိုနားလည်လို့ဆိုရင်ဘာလို့လဲစင်ကလောအတက်ဖြစ်ဖို့စင်ကလောအောင်လာလို့မတင်တာအလိုတော်ကိုရှင်းရှင်းလေးလေးမသိသေးဘူးဆိုရင်တေချာကျွန်တော်တို့စင်ကလောအောင်လို့အလိုတော်ကိုသိတယ်ဆိုတာအထင်မဟုတ်ဘူးအထင်နဲ့သွားတော့မဟုတ်အလိုတော်ကိုအလုတ်လုတ်ပြီးရှာဖွေရတာမျိုးလည်းမဟုတ်ပြန်ဘုရားကကျွန်တော်တို့ကိုအလိုတော်ကိုရှင်းရှင်းလေးလေးသိပြီးတော့မှလှုပ်ဆောင်စေခြင်းအလိုတော်ဟာအစဉ်ပြေခြင်းနဲ့လေညီညာချင်းချလို့အမြဲတမ်းမရကျွန်တော်တို့ကလည်းကြည့်ကျွန်တော်တို့ရဲ့ equation ကဘယ်လိုလဲဆိုတော့အဲလိုလိုရှိအစဉ်ပြေမှာပေါ့ဟုတ်ပြီနော်အဲ့လိုပြောရမှာခဏတော့အစဉ်မပြေတော့ဘယ်ပြတ်တက်နိုင်မလဲလိုတော့ပဲလို့ဘယ်ဟာလိုတော့လဲအစဉ်ပြေမှာပေါ့တဲ့အလိုလိုရှိရင်အစဉ်ပြေမှာပေါ့တဲ့အစဉ်မပြေတော့ဘယ်တက်နိုင်မလဲလိုတော့ပဲလို့ဘာလို့ဆိုတော့ဘာဘယ်ဟာအလိုလိုလဲအစဉ်မပြေတာကလိုတော့လားအစဉ်ပြေတာကလိုတော့လားအဲ့တော့ကြည့်ကျွန်တော်တို့လိုအဲ့ဒီလို equation ကိုချလိုက်ပေးရကျွန်တော်စမှာကဲယေရှုယေကြီးမော်လာလာလို့ရှိလားဗျာရန်တော့ပြည်နော် 1% မရော 0.0001 ရှော့ရန်တော့ပြည်ဗျာလို့တော့ဖြစ်တယ်ယေရှုယေကြီးမော်လာလာဆင်းပြေမပြေပါဘူးယေကြီးမော်လာကလေးကကောင်းကင်မှာသူအကုန်ထားခဲ့ရတယ်ပိုင်ဆိုင်တဲ့မြောက်ဘုံပိုင်ဆိုင်တဲ့မြောက်အခွင့်အာဏာပိုင်ဆိုင်တဲ့မြောက်စီးစိတ်ပိုင်ဆိုင်တဲ့မြောက်တဟိုးအားလုံးကလည်းထားခဲ့လိုက်ရ
စင်ပြီလားအခုတရားလုံးတရားကိုကျွန်တော်ပြောမယ်ဘုရားခင်ဗျားကိုခေါ်တယ်ရှင်းတဲ့အကုန်ထားခဲ့ပြီးတော့မှဝိညာဉ်ကုန်နေစင်ဟိုတွားအစ်စတိတ်ကိုဆိုဘယ်လိုပြန်ပြောမလဲဖြစ်ပါမယ်ဆရာယူစကားပြောတော့ကျွန်တော်ဘာနဲ့မနေမနဲ့ဟိုတွေကပေါ်ကားပါထားခဲ့ဆိုတော့ဘယ်လိုလုပ်ယေရှုကဘာလို့အကုန်ထားခဲ့ပြီလားလားလာတဲ့ကိုကအစင်မမပြေတော့ဒီကြီးဆိုတာဖရားပြဆင်ပြနေတယ်မဟုတ်ဘူးဖရားတန်ရှင်းတယ်တန်ရှင်းတဲ့ဖရားပြညစ်ပတ်တဲ့ကြီးအစင်ပြမလားမပြေဘူးတန်ရှင်းတဲ့ဖရားမြေကြီးပေါ်မှာအဲ့ဒီညစ်ပတ်တဲ့အောက်မှာနစ်နေတဲ့လူတွေကိုကယ်ဖို့အဲ့ဒီနေရာကိုဆင်လာတယ်ကိုဝင်ရှိဆင်ပြလားမာရီလိုမျိုးကလေးမွေးချင်ကိုဝင်ရှိရဲ့အချိန်မှာကအော်ကဲတာဘယင်ကကောင်းရင်းကောင်းမယ်ဆိုတော့သူတို့မျိုးကနေဟိုဗဲလင်မျိုးကိုသွားအမ်ဘူလန့်ခေါ်လို့ရလားဟယ်လိုဗန်းနိုင်ငံဝန်ဒီမှာအမတ်ရဲ့စီကလေးမွန်းခေါ်လို့ပြောင်းတယ်အဲ့မှာသူတို့အကောင်းစီးပြီးသွားရစင်မပြေပါဘူးကိုရောက်တော့လေတဲစရာမရှိဘူးမတင်းကုန်မှသွားတယ်မဆုတ်ကောင်းမှအိမ်လာနော်ဒီနေ့ကမှအစမ်းပြီးအိမ်တော်လည်းမပြောတယ်နော်ဘလူးမှာတော့ပဲသားပြီးဖို့မှာကိုမိပါတော့နော်မောဆော့ကောက်ပါမသိရှင်ပါတက်ခါဘူးလည်းမသိပုံတင်လိုက်တယ်ယေရှုအိတ်တဲ့မောဆော့ကောက်ကကျွန်တော်တို့တော်တော်များများသိတယ်မောဆော့ကောက်မျိုးမဟုတ်ယေရှုအိတ်တဲ့မောဆော့ကောက်ဒီတတ်တောင့်တတ်တာမရှိကောက်ရုံးတော့အီအီလေးလို့မဟုတ်ဘူးလေမှန်တယ်ကြောက်နေလို့ဒါတော့ကျွန်တော်ပြောဖို့ကျွန်တော်မသိဘူးဒါပေမဲ့သင်္ချာလာကတော့အဆင်မပြေဘူးနော်မတ်တေကိုဗာဒီရလာအဆင်ပြေလားအဆင်ပြေပါပြည်ရဆိုရင်ကျွန်တော်အစိုးရကိုဂျန်ပြုစာတင်ပေးခိုင်းပါမတ်တေကိုဗာကလေးလေးမြေခိုင်းပါဆိုပြောကဲမွေးပြီးတော့ဟောဟေရုကကလေးရဟလာဘယင်မွေးတယ်ဆိုလို့လက်တက်ခိုင်းတယ်အဲ့တော့မွေးပြီးဒီခဏပဲထွက်ပြေးရတာယေရှုတဘောကတော့အဆင်မပြေခဲ့ဘူးယေရှုတို့ဘောအောင်အစမပြေခဲ့လက်သမားသားအနေနဲ့အသက်30လုံးလုံးလောက်ရတယ်ပြီးတော့ခကြတော့ဟလာအမှုတော်ဆောင်တဲ့ခါမှာစအရာနဲ့ရ40အစာချောင်းရ40အစာချောင်းမိခဏနေကြတော့စာရံနောက်ဆက်ချင်းစုံစမ်းခြင်းခံရတယ်အခဏနေကြတော့သူတွားလာတယ်အဲ့တော့သူများကပြောတယ်ကိုရိုနာလည်းပြန်လဲကြည့်ပြောတယ်ဒီဝဲမှာတွင်းရှိတယ်။နှက်မှာလည်းတိုက်ရှိတယ်။လူသားမှာခေါင်းချစရာမရှိ။ကဲသူ့ရဲ့ကဲတင်ခြင်းအဆုံးကဲတင်ခြင်းရဲ့စီမံကိန်းကိုသူဆုံးသတ်တဲ့ခါမှာအဆင်ပြေလား။သူကျွန်တော်တို့ကဲတဲ့အလုပ်ကအဆင်ပြေလား။မပြေဘူးလေ။အဆင်မပြေလို့ပဲဘယ်သူမှမထမ်းကြဘူး။ကားတိုင်းကားတဲ့လူကအဆင်ပြောင်းမပြေဘူး။နော်။ကျွန်တော်ကားတိုင်းပြင်သွားလို့မှမပြေတာ။ကျွန်တော်ကားတိုင်းထမ်းနေတဲ့အတော့မှာထွက်ကားတော့မှကားတိုင်းပြင်လို့မှဆောက်သွားလို့မရဘူး။သူ့ဘုံမှာပြင်ထမ်းသွားတာ။ကားတိုင်းပေါ်မှာသူမလုပ်တဲ့အဖြစ်အတွက်အသေးခံသွားတခုမှအစမပြေဘူးအဲ့ဒါအားလုံးခမဲတော်ရဲ့အလိုတော်ပဲကြည့်တည်ပြီးတော့တင်းကျိုင်းရှိလားတကြိုဘုရောအစမပြေဘူးမွေးကလေးကနေတည်တဲ့တခုမှအစမပြေဘူးဒါဆိုရင်ဘုရားအလိုတော်ရှိလားရှိတယ်အလိုတော်ဆိုတာအစမပြေခြင်းနဲ့ညီများချင်းချတာအလိုတော်ဆိုတာအောင်မြင်ခြင်းနဲ့ညီများချင်းချတာဖြစ်အာမင်လောကကိုအောင်လားအာမင်နတ်ဆိုးကိုအောင်လားအာမင်ဒုစရိုက်ကိုအောင်လားအာမင်တင်ရှင်းကိုအောင်လားလောကစီရင်ကိုအောင်လားအောင်ရင်အဲ့ဒါဘုရားရဲ့အလိုတော်ဖြစ်တယ်။တင့်ကအဲ့ဒီအလိုတော်တိုင်းသက်ရှင်နေကြတာဘုရား။အဲ့ဒီအလိုတော်ကိုကျွန်တော်တို့ဟာစိတ်နှလုံးဟောင်းနေပြီးမတင်နိုင်ဘူးတဲ့နားမလည်နိုင်ဘူးတဲ့အလိုတော်ကိုနားမလည်ပါတော့ကျွန်တော်ဘယ်လိုလုပ်အလိုတော်ဆောင်မလဲ။ပြီးရင်ဉာဏ်ကြီးပေါ်မှာကျွန်တော်ဘုရားအလိုတော်ကိုဆောင်ဖို့ဆိုရင်အလိုတော်ကိုအရင်နားလည်သိရရှင်းလင်းရ။အဲ့ဒီလိုသိနားလည်ရှင်းလင်းဖို့အတွက်ကျွန်တော်စိတ်နှလုံးအောင်ကမတင်ယူနိုင်ဘူးလို့ကြားရတာဖြစ်တယ်။အဲ့တော့ဣသရေလလူမျိုးကအဲဂုတ်ပြည်ကထွက်လာတဲ့အခါမှာသူတို့ဒီလူမျိုးအသစ်ဖြစ်သွားအရင်တော့ကဂျုံမျိုးဖြစ်တယ်အခုတော့ဘုရားရဲ့လူမျိုးဖြစ်သွားလူမျိုးအသစ်ဖြစ်ပေမဲ့ဘဝအသစ်ကိုရပေမဲ့သူတို့နှလုံးသားအသစ်ဖြစ်လားမဖြစ်ဘူးအားရှိသူတို့အဲဂုတ်လူပဲပြန်ဂျွမ်းဂျုံဘဝကလွတ်ပေမဲ့ဂျုံစင်းမပြောင်းကျွန်တော်မနေ့ကမနေ့ကပြောတယ်ဂျုံဘဝလွတ်တယ်ဂျုံစင်းပြောင်းအဲ့ဒါစိတ်နှလုံးဟောင်းတယ်ဒါကြောင့်ဘုရားဘာပြောပြောသူတို့ထဲမှာယုံကြည်ခြင်းဖြစ်ပလာမယ်နဲ့မဖြစ်တယ်လေဒါတရားပဲဝင်ဒါဒီနေ့ဖျားစကားဖျားအလိုတော်ဖျားချက်စီတော့ကိုနားလည်ဖို့နဲ့အသက်ရှင်တဲ့ဘုရားအရင်ဆုံးကျွန်တော်တို့ပါဖို့ပြည့်ပြည့်တောင်းလဲဖို့ခံဖို့လိုလဲဆိုရင်
င်စင်လုံးအတင်းပြုပြင်ခြင်းကိုခံမှုလို့လည်းဓမ္မအားလည်းဘာဖြစ်လဲပုံတတံပြောင်းလဲခြင်းတို့ရောက်ကြစင်လုံးကိုဘုရားပြင်ဆင်ပေးတာကိုခံလိုက်ပါနဲ့တဲ့ဘာဖြစ်သွားလဲပုံတတံပြောင်းလဲသွားတယ်ပုံတတံပြောင်းလဲဆိုတော့ဆော့ဆော့စိတ်ကြီးစိတ်ထားကြီးပြောင်းသွားတယ်အတင်းလုံးပြောင်းတာမဟုတ်ဘူးပြောင်းသွားတယ်အရင်တော့ကလည်းအရင်ဒေါသထွက်လဲဆိုဘယ်လိုပြောလို့ဒီခံတတ်သွားမှာမသိဘူးအရင်ကတအားချင်အောင်လုပ်တဲ့သူကဘလို့ပြလို့ခွင့်လွတ်တဲ့သူဖြစ်သွားမှမသိဘူး။အရင်ကအရင်ခံကြည့်တဲ့သူကဘလို့ပြလို့ချစ်တတ်တဲ့သူဖြစ်သွားမှပြောင်းသွား၊ဘုရားပြောင်းပေးတယ်။အာမင်။အဲ့ဒါဘုရားနိလန့်တယ်။ကျွန်တော်တို့နော်ဘုရားသခင်ကမှားထားတဲ့အချင်းချင်းချစ်ပါလို့ပြောတဲ့ချစ်ရအောင်နော်။ချစ်လို့ရ။ဟမ်။ရောက်တာနဲ့မိန်းမနဲ့ကြိုက်ကြတယ်။ကဲဒီနေ့ကလည်းချစ်ရအောင်နော်လို့ပြောပြီးချစ်တာ။အဲ့တော့ကျွန်တော်တို့ကလူပြောတဲ့တည်းကျမ်းသာဆရာအပေါ်နဲ့တရားဟောလိုက်တယ်ကျွန်တော်တို့ကိုဘုရားသခင်ကမှားထားတယ်တင်းတို့ချင်းချင်းချစ်ပါလို့ပြောတယ်ဒါကြောင့်ကျွန်တော်တို့ချင်းချင်းချစ်ဖို့လိုတယ်ချစ်ကြပါဆိုတော့ဘယ်လိုချစ်မလဲတင်းတင်းတော့ချစ်အောင်ချစ်ချစ်တော့ချစ်ပါလေခါဝဲရက်ပြနေမှာပဲလေရဲရဲနဲ့ချစ်တော့ပြဿနာတက်ဘူးကုန်ချစ်တာဆိုတော့ဒီစိတ်နှလုံးကဒီစိတ်နှလုံးကအစ်စ်ဖြစ်ဖို့ဆိုရင်ဒီစိတ်နှလုံးကဘာရှိရမလဲခရစ်တော်ထဲမှာရှိမှရမှာအခုကျွန်တော်တို့ခရစ်တော်ထဲကနေပြန်ထုတ်ထားတယ်ခရစ်တော်ထဲမှာရှိဘာကြောင့်လဲကျမ်းစာကပြောတယ်ခရစ်တော်၌ရှိရင်ဘာဖြစ်လဲအသစ်ဖြစ်တယ်ကျွန်တော်စိတ်နှလုံးအသစ်ဖြစ်လားမဖြစ်ဘူးကျွန်တော်စိတ်တွေစင်ကြရဲဟောင်းနေလုံးမယ်မစ္စရိယစိတ်တွေရှိနေလုံးမယ်မနာလိုစိတ်တွေရှိနေလုံးမယ်တယောက်ကိုတယောက်အကောင်းမမြင်တဲ့စိတ်တွေရှိနေလုံးမယ်အဲ့တော့စိတ်နှလုံးအသစ်ဆိုတာပါလေနော်ဖိလိပ္ပိထဲမှာချက်ကြည့်ရအောင်ဖိလိပ္ပိနှစ်အငယ်ငါးပါနော်ငါးတဲ့ကြောင့်လေးပဲကျွန်တော်ပြောတာဖိလိပ္ပိနှစ်ငါးအော်ဒါဖိလိပ္ပိတဲ့ချမ်းပဲပြလားဖိလိပ္ပိနှစ်ငါးတစ်ချက်အပြည့်ယေရှုခရစ်၌ရှိသောထိုစိတ်တော်ကိုတည်နှုံနိုင်လေရှိနေကြပါစင်လုံးတစ်ဆိုတာဘာလဲဘယ်လိုလဲလို့ကျွန်တော်ထူးထူးစဉ်းစားတာမလို့စင်လုံးတစ်ဆိုတာဘယ်သူရဲ့စိတ်သဘောလဲအာမင်အဲ့တော့စင်လုံးအသေးလို့ပြောရင်ယေရှုနဲ့တက်တူကြသောစိတ်သဘောရှိတဲ့စိတ်ကလေးကိုဆိုလိုတာဒါဆိုရင်ကျွန်တော်တို့ကိုယ့်ကိုယ်ကိုစစ်ဆေးလို့ရရူးရူးလေးလေလေလေးပဲငါစင်လုံးအသေးဖြစ်လားမဖြစ်လားသိချင်ကိုယ်စစ်နေတော့ဘယ်သူစစ်ကလေးနဲ့ညီမချင်းချကြည့်လိုက်ယေရှုစိတ်နဲ့ညီမချင်းချကြည့်လိုက်ရလားတူလားစင်လုံးတည်းစားဘုရားကျွန်တော်တို့မှာရှိစေခြင်းနဲ့စင်လုံးဆိုတာခရစ်တော်ရဲ့စင်လုံးဖြစ်တယ်ခရစ်တော်ရဲ့စင်လုံးနဲ့ပတ်တူတဲ့ခရစ်တော်ရဲ့စင်ဘောနဲ့ပတ်တူတဲ့စင်လုံးစင်ဘောအားလုံးဒီစင်လုံးအောင်ဖြစ်တယ်လူဟောင်းစိတ်ဖြစ်တယ်ဘယ်လိုလုပ်ရမလဲ哦ကိုရောကျွန်တော်ကအကုန်အသိဖြစ်တယ်လို့ထင်တာအခုတော့ကျွန်တော်ရဲ့စင်လုံးညာဟောင်းနေပါလားစင်ဘောနေဟောင်းနေပါလားဒါကြောင့်ဖြစ်နေကိုရောကျွန်တော်ကိုယ်ရဲ့လူတော်ကိုကျွန်တော်မပိုင်းခြားတတ်တာနားမလဲတာမတင်တတ်တာအဲ့လိုကျွန်တော်တို့ကပုံပွင့်လေးနဲ့ဘုရားရှင်ကိုပုံပွင့်ဖို့လုပ်တယ်ကိုယ်စိတ်နှလုံးကိုယေရှုစိတ်နှလုံးနဲ့ညီမျှချင်းချလို့မရနိုင်ဘူးကျွန်တော်အပြုပြင်ခံဖို့လုပ်တယ်သူတော်ဘာကိုမြင်တဲ့အမြင်ယေရှုမြင်တယ်လို့မမြင်ရင်သူတော်ဘာပေါ်မှာထားတဲ့ခံစားချက်ယေရှုခံစားလို့မခံစားရင်သူတော်ဘာပေါ်မှာထားတဲ့စိတ်ထားယေရှုလို့မထားနိုင်ဘူးဆိုရင်ကျွန်တော်တို့အမြဲတမ်းပြုပြင်ခြင်းကိုခံဖို့လူနေသေးလို့မယ်နော်မနေ့ကကျွန်တော်တို့ညီညီတော်အရမ်းအရင်းမနေလို့ပြောတဲ့အခါမှာငါတို့ရှိမမြားရယုံကြည်ခြင်းတို့လည်းကောင်းဘုရားရှင်သားတော်ကိုတည်ကျွမ်းခြင်းတို့လည်းကောင်းပြင်းပြင်းထန်ထန်ရောက်ရခရစ်တော်ဤအတိုင်းရှိပမာဏမျိုးတော်ကြီးရတော်သူအဖြစ်ဆုံးရောက်ရသည့်တိုင်အောင်ဖြစ်သည်ခမဲတော်ကကျွန်တော်တို့ကိုဘယ်သူနဲ့ထပ်လို့ဖြစ်စေခြင်းလဲဘယ်သူနဲ့ထပ်လို့ဖြစ်စေခြင်းလဲခရစ်တော်နဲ့အဲဒီကျွန်တော်နှလုံးသားကိုဘယ်သူနဲ့ထပ်လို့ဖြစ်စေခြင်းလဲခရစ်တော်ရဲ့နှလုံးသားနဲ့ထပ်လို့ဖြစ်စေခြင်းမဖြစ်သေးဘူးခမဲတော်မချင်းတာကျွန်တော်တို့ချင်းတယ်လားဖြစ်လဲချင်းတယ်လားညာဖြစ်လိုက်ပြချစ်လိုက်ပြချစ်လိုက်ရံဖြစ်လိုက်တယ်ဟုတ်ကဲ့နော်ခမဲတော်မချင်းတာခရစ်တော်မှာရှိတဲ့စိတ်နှလုံးမျိုးကျွန်တော်တို့ကိုပေးဖို့ခမဲတော်သူရှိတယ်အဲ့တော့ကဲဒါဆိုရင်ဒီကိစ္စတွေဘယ်လိုဖြစ်မလဲကျွန်တော်တို့စဉ်းစားဆရာရှိနော်ဒီအခြေစိုးတော့ကျွန်တော်နားလဲဖို့အဲ့တော့ဘုရားအလုံးလုံးကိုကျွန်တော်ကျမ်းစာပြနေဆိုတဲ့အရာကတကယ်တော့ဘုရားကျွန်တော်တို့ကိုဘာလို့ပေးလဲဆိုတဲ့နည်းလမ်းကိုနားလည်ဖို့ဖြစ်တယ်။နော်။ဒ
ကျမ်းစာတမန်တရားဆိုတာယေရှုတရားခင်မှာဘုရားကမလို့ကိုဘာလို့ခိုင်းနေလဲဆိုတာကိုကျွန်တော်တို့ကရှာပေးရတာမဟုတ်ဘုရားဘာလို့ပြီးနေတယ်လဲအဲ့လုတ်ပြီးတဲ့ရာကိုဘလို့လက်ခံရမလဲဆိုတဲ့နီးလမ်းကိုသင်ပေးတာဖြစ်တယ်ပြညတ်တရားနဲ့တမန်တရားနဲ့အဲ့ဒါမတူဘူးပြညတ်တရားဟာတမန်တရားထဲမှာရှိကောင်းရှိမယ်ဒါပေမဲ့တမန်တရားကတော့ဘုရားလုတ်ပြီးတဲ့ယေရှုတော်ကိုကျွန်တော်တို့ကတာ၍နားလည်စေတော့ဘုရားကျမ်းစီထဲမှာပြညတ်တရားဆိုတာပေးခြင်းရှိတယ်ပြညတ်တရားပေးခြင်းနောက်မှာယေရှုတရားကိုပေးခြင်းဆိုတာရှိတယ်အဲ့တော့ဘုရားဘာကြောင့်ပြည့်ညက်တရားကိုပေးရလဲဘယ်လိုချင်းချင်းတရားကိုပေးလဲအဲ့ဒါနီလန်းတွေကိုဘုရားကစံစားတယ်မှာတမန်ဘုရားပြည့်နေကျွန်တော်တို့ကနီလန်းပေးတာဖြစ်တယ်ဆိုတော့ကဲအဲ့ဒီဟာကိုအခြေခံကိုအရင်ဆုံးနားလည်ဖို့အတွက်ကျွန်တော်တို့ကတရားလွတ်ထားတဲ့အကျဉ်းစီတစ်ခုကိုကျွန်တော်တို့ပြီးဖို့တိကောအခန်းကြီး3အငယ်16ဆိုတော့ဒီဟာလေးကကျွန်တော်နားလည်ဖို့လိုတဲ့ key ဖြစ်တယ်ဟုတ်ကြောင်တေနောဒီဘုရားသခင်ဤဗိမာန်တော်ဖြစ်ကြသည်ကို၎င်းဘုရားသခင်ဤဝိညာဉ်တော်သည်တင်းတို့အထင်၌ကေဝတော်မူသည်ကို၎င်းမတိချသလိုမတိချသလိုကောရိန္သုတင်းတော်ပြောလာဆိုဘုရားဤဗိမာန်တော်ကျွန်တော်ပြန်ပြောလိုက်တာငါတို့ဘုရားသခင်ဗိမာန်တော်လေဘုရားသခင်အိမ်လေဘုရားသခင်ဗိမာန်ကျွန်တော်ပြောတာဒါဆိုရင်သူရဲ့ဒီဆောက်ဖို့ structure ကိုကျွန်တော်တို့သိရင်ပို့ပြီးတော့မှဖျားလုပ်တဲ့လုပ်ရှင်းနေနေနားလည်လို့ထောက်ပြအဲ့တော့ဒါဆိုရင်ဗိမ္မာန်တော်လို့ပြောတဲ့အခါမှာဓမ္မဟောင်းမှာဗိမ္မာန်တော်စောက်တဲ့ဒီစောက်ပုံရှိတယ်စောက်ချင်တိုင်းစောက်လို့မရဒါရီကျမတော်လည်းကောင်းကျွန်တော်စာခရီးမှာတော်လည်းကောင်းချင်းကျိုးကိုင်နေလို့ရှိတယ်အမမဟုတ်မြင်းလုံးကိုင်နေလို့ရှိတယ်အဲ့ဒီခုမှာမြင်းလုံးကိုင်နေလို့ရှိတယ်ဓမ္မပေးတာပေါ့နော်ပြင်းချင်းရောက်နေလို့ရှိတယ်။အားဆောက်ဖို့လဲဆိုအိမ်တော်ဆောက်ဖို့။အဲ့တော့အိမ်တော်နဲ့သက်ဆိုင်သောအတိုင်းကအဲ့ဒီငင်းချိုးကန်တဲ့သူတွေချင်းချိုးကန်တဲ့သူတွေကလူမဟုတ်ဘူး။ဘယ်ရလာလဲဆိုရင်ကောင်းကင်ကလာ။အတိတ်ကပါလဲ။တရားအိမ်တော်ဆိုတာလူရဲ့စံနှုန်းနဲ့ဒီဆောက်လို့မရဘူး။အတိတ်တော်ကိုလူပေးတယ်နဲ့တိုင်းပြီးဆောက်လို့မရဘူး။လူရဲ့စံနှုန်းတမချက်တွေနဲ့အတင်းတော်ဒီဆောက်လို့မရဘုရားအိမ်တော်ဖြစ်တော့ကြောင့်ဘုသူစံနှုန်းနဲ့ပဲဘုရားဒီဆောက်တယ်သူစံနှုန်းနဲ့ပဲသူဒီဆောက်တယ်ယေရုရှလင်မြို့တည်းဒီဆောက်တဲ့အခါမှာအဲ့ဒီမြင်းကိုကန်တဲ့သူဟာလူမဟုတ်ဘုရားစီကလာတဲ့သူကောင်းကင်ကလာတဲ့သူဖြစ်ဆိုတော့အခုမှဗိမာန်တော်လို့ပြောတဲ့အခါမှာဗိမာန်တော်ရဲ့ structure ဗိမာန်တော်ရဲ့ blueprint အခြေခံအစအုပ်ကဘယ်ကလဲဗိမာန်တော်ကိုဘယ်လိုဆောက်ရလဲအဲ့ဒါမှဟောမှာဗိမာန်မှာမတိုင်ရင်အထမအဆုံးဖျားကိန်းဝတ်တဲ့အရက်ဒီမောရှိရဲ့တဲတော်ဖြစ်တယ်။ဆရာဗိမာန်တော်ကိုရှောလမုန်ဆောက်တဲ့အခါမှာအဲ့ဒီတဲတော်ဒီဆောက်ပုံကိုအခြေခံပြီးပဲဆောက်ရတယ်။အဲ့တော့တဲတော်က၃ပိုင်းရှိလို့ဗိမာန်တော်ကလည်း၃ပိုင်းရှိတယ်။ဒီလိုဒီဖျားခင်ဗိမာန်တော်ဖြစ်တယ်။ဒါဆိုရင်ကျွန်တော်တဲတော်ရဲ့ structure ကိုသိရင်ဗိမာန်တော်ရဲ့ structure ကိုကျွန်တော်တို့နားလည်ဖို့ထောက်ဖို့ဖြစ်တယ်။အဲ့တော့တဲတော့ဒါတဲတော့ပွားချင်တယ်ပေါ့နော်အဲ့တဲတော့မှာ3မိုင်းရှိတယ်ဘယ်တစ်မိုင်းရှိလဲ3မိုင်းရှိတယ်ဒီ3မိုင်းကို Trinity of Man လို့ခေါ်တယ် Trinity of Man နော်ဆိုတော့အဲ့ Trinity of Man ကိုနားလည်ဖို့အတွက်ကျွန်တော်တို့ကဒီတဲတော့ကိုပြန်ကြည့်ရင်ပုံနားလည်အဲ့တော့ဒီဟာကိုတဲတော့ဝင်းလို့ခေါ်တယ်ဒါကိုတန်ရှင်းရဌာနအဘုတ်အရှင်ဆုံးဌာနရှင်ဆုံးဌာနခေါ်ရအဲ့တော့ဒီ၃မိုင်းမှာလူနဲ့ကြည့်တဲ့အခါမှာဒီနေရာဟာဝိညာဉ်ကိုပုံဆောင်တန်ရှင်ဆုံးဌာနတဲတော်ထဲမှာဖျားသည်ဒီထဲမှာကိန်းဝတ်တယ်ဝိညာဉ်တရားရှိတယ်ဘေယူနာပလင်ရှိတယ်ဖျားဘယ်မှာနေလဲအဲ့မှာနေလေအတန်ရှင်းဆုံးဌာနမှာနေလေဒါဆိုရင်လူနဲ့ကြည့်မယ်ဘုရားဘယ်မှာပဲနေလဲဝိညာဉ်ထဲမှာနေဒီမှာနေလားနေပါဦးစိတ်နှလုံးနဲ့ယုံလို့ရစိတ်နှလုံးထဲမှာနေရပြီလို့ရဘုရားစိတ်နှလုံးထဲမှာမနေဘူးဝိညာဉ်ထဲမှာနေဘုရားဘယ်မှာနေလဲဘုရားရဲ့ဝိညာဉ်တော်ကလည်းငါတို့အထဲမှာကိန်းဝတ်တယ်လို့ပြောတဲ့အခါမှာကျွန်တော်တို့စိတ်နှလုံးထဲမှာဘုရားနေတာမဟုတ်ဘူးကျွန်တော်ရဲ့ဝိညာဉ်ထဲမှာဘုရားနေတာ
ကျမ်းစာပြောတဲ့အတန့်ရှင်းဆုံးဌာနအားတဲ့ဖခင်နေလို့ရတဲ့နေရာဒီဝိညာဉ်ပဲဖြစ်တယ်စိတ်လုံးမနေတော့ကျွန်တော်စိတ်လုံးတော့ပြတ်ပါတော့ကျွန်တော်စိတ်လုံးမရှိဘူးတပြားမနေအဲ့တော့တန်ရှင်းရဌာနဒီအပြင်ကကြည့်ရင်ကျွန်တော်စိတ်ကိုမြင်ရလားမြင်ရကျွန်တော်အရင်ဆုံးမြင်ရတာကလည်းခန္ဓာအဲ့ဆိုရင်ဒီတဲတော်မှာအရင်ဆုံးမြင်ရတာကလည်းဝင်းဖြစ်တယ်ဝင်းကဘာကိုကာလာလဲဆိုရင်သရှင်ကတော့ကာလာလိုပဲကျွန်တော်ခန္ဓာကြီးကျွန်တော်ရဲ့စိတ်ကိုကာလာတယ်ဒါကြောင့်သူကဟန်ဆောင်လို့ရလားရစိတ်လုံးထဲမှာဘာဖြစ်ဖြစ်မျက်နှာပြုံးနေလို့ရဒီလိုတော့တတ်ချင်နေပြီမဲ့ပြုတ်ပြလို့ရမျက်နှာရဟာအဲ့တော့ခန္ဓာကစိတ်ကိုကာထားတယ်စိတ်ကဝိညာဉ်ကိုကာထားတယ်ဆိုဖျားမနီလဲဝိညာဉ်မှာမြင်ယေရှုခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့လူရဲ့ဝိညာဉ်အထဲမှာဘုရားရဲ့ဝိညာဉ်ကကိန်းဝတ်တယ်ဘုရားကဒီမှာပဲနေဘုရားအဲ့ဒီထဲမှာဝိညာဉ်ထဲမှာနေရာရသွားတော့လူရဲ့စိတ်အနေလုံးပြောင်းလဲသွားတယ်အခုတော့ဖြစ်တဲ့တောင်းလဲလားပြောင်းလဲပုဂ္ဂိုလ်ပဲပြန်ကြည့်လေမပြောင်းလဲလားပြောင်းလဲလားအရင်ကတွေးကြမလို့ပါကိုပြအသာသမီးပဲကိုလည်းမပြောင်းလဲပါဘူးနော်အတင်းပြောတာလည်းပြောတော့ဦးမယ်နော်မနာလိုတာလည်းမနာလိုတော့ဦးမယ်သူများကိုအထင်သေးတာလည်းအထင်သေးတော့ဦးမယ်နော်သူများကိုအနှုတ်မြင်တာလည်းမြင်တော့ဦးမယ်ဒီမခံနိုင်တာကမခံနိုင်တော့ဦးမယ်ဆိုတော့အဲ့တော့ဘုရားကကျွန်တော်ရဲ့စိတ်နှလုံးကိုသူဟာအတဲအတော့မှပြုပြင်ပြောင်းလဲခြင်းကိုမလုပ်ဒါကြောင့်ဘယ်လိုလုပ်မလဲအဲ့တော့ဒါရီ30နော်ဒါရီ30အလို့တော့ရတယ်မှာလေဒါရီ30ဟာလေမာဘီတကားရှိမှာလက်၍ခောက်ရနေဤအကျဉ်သူဤမာဤအတန်ကိုကြား၍တကားကိုခွေအားထိုသူရှိရာတို့အဝင်၍သူနှင့်သူစားတော့သူဒီလဲအဲ့သူစားတော့ရတယ်အဲ့ဒါမယုံကြည်သူကိုပြောတာလားယုံကြည်သူကိုပြောတာယုံကြည်သူကိုပြောယုံကြည်သူကိုပြောတာကျွန်တော်တို့ခရိယတော်တော်များကဒီကျမ်းပိုင်းနဲ့မယုံကြည်သူကိုအဲ့လိုမျိုးသိပြောတယ်ခရိတော်ကတော့တင်းတကားကိုကောင်းနေတယ်နော်ကောင်းပြီလေပါဘုရားရှင်ဘယ်လောက်လဲတကယ်အဲ့ဒါအသိတော်ကိုပြောတယ်အဲ့လိုကျမ်းစာကကြည့်ကြရတယ်ဝိညာဉ်တော်သည်အသိတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိတော်သူတို့ကကြားပါစေဆိုတာအသိတော်ကိုပြောတာဝိညာဉ်တော်ဟာမယုံကြည်သူကိုစကားမပြောဘူးဝိညာဉ်တော်ဟာယုံကြည်သူကိုပဲစကားပြောလို့ရတယ်အဲ့တော့ယေရှုကဘာလုပ်နေလဲတကားလုပ်နေတကားခောက်ဘာလုပ်ပါ့ခောက်တကားခွင့်နေဘူးတကားလို့ဘောနော်တိတ်အမေရိကန်နိုင်စမလုပ်နဲ့နော်ခိုင်ကြအမေရိကန်မှာကျွန်တော်ရုပ်ရှင်တွေမှာမြင်ဘူးလေတကားဖွင့်နိုင်တယ်မှာတော့ခောက်လိုက်တယ်ဒီကျေးမှုရောက်တော့ခောက်ကျွန်တော်စမ်းသပ်ပိုင်အမေရိကန် mindset နဲ့မပတ်နဲ့စမ်းစာက middle eastern mindset နဲ့ရေးထားတယ်ဆိုတော့မမင်းနော်အဲ့တော့တကားခောက်နေပြီဆိုရင်ဘာလို့ခောက်လဲပိတ်ထားလို့ပိတ်ထားလို့တကားခောက်နေပြီဆိုရင်ပိတ်ထားလို့ဒါဆိုရင်ယေရှုကအထဲမှာလားအပြင်မှာလားအပြင်မှာအပြင်မှာကျွန်တော်တို့အားလုံးကိုခရစ်တော်ဘာလို့နေလဲတကားခောက်ရှောလုံးတစ်ချင်းပါလေအဲ့လိုပဲသူချစ်တော်နှမကိုဘာလို့နေလဲဆိုရင်တကားခောက်ဟာတကားခောက်တကားခောက်တော့ရှောလုံးတစ်ချင်းမှာပြန်ပဲရှိအဲ့ဒါတော့ဘာလဲအဲ့ဒီမိမကပြောလဲဆိုရှောလုံးတစ်ချင်းနဲ့မမလင်းငါတခင်ငါချစ်ရတခင်ကတကားခောက်နေတယ်ကျမကလည်းချင်းစေးပြီးပြီလေဘာလို့ပြန်ပြေးရအောင်လဲကျမကလည်းအဝတ်ကိုချုပ်ပြီးဘာလို့ပြန်ခွေရအောင်သူပြောချင်တာပကြားမလဲပြီးပြီပေါ့အဲ့ဒါအခုသူဝင်လာတယ်ဆိုရင်အဲ့ခါဖို့တော့ပကြားမနဲ့တခါအဲဝိတ်ကိုပြန်လဲအောင်မလဲချင်တော့ဘူးတဲ့အဲ့တော့မယ်တဲ့တခါဖွင့်ဖို့အရေးကိုပဲညားနေတာအဲ့ဒီချစ်တော်နှမကမဖွင့်နိုင်ဘူးသူကအဲ့ရဝိတ်အဲ့ချင်မှုလူဖြစ်တာနဲ့သူက6ဆီးပြီးတာနဲ့သူကအဝိတ်လဲရမှာနဲ့မလဲချင်တာဒါပေမဲ့အဲ့ပျော်စင်ငါနှလုံးလိုလျက်ရှိတယ်ဒါဆိုရင်ဖျားတာပြောက်နိုင်ရင်ယေရှုတကားခောက်တယ်ဆိုတာကြားလားကြားလားသိတယ်နော်ကိုမားရင်လေန
ငါသားငါတိမားပိုင်ငါဖြစ်ဘုရားကဝိညာဉ်တော်နဲ့စကားပြောတယ်ဘုရားသားမိုင်သိတယ်ဒါပေမဲ့ကျွန်တော်ဘာလုပ်မလဲပေးညာနှလုံးလို့တော့ခောက်ကန်ကြားလားဘုရားသားမိုင်ကြားတယ်တို့သမီးမိုင်ကြားဖို့ကြားတယ်ဒါပေမဲ့ကြားတာဟာတစ်ခုပဲဖွင့်လာလားတစ်ခုပဲကြားတိုင်းဖွင့်လားမပွင့်ဘူးအဲ့တော့ရှောင်းတော်တဲ့ချင်းနဲ့မှအဲ့ဒီမြင်းသမီးအဲ့ဒီရှစ်တော်မှာကတကားမပွင့်ပဲနဲ့အဲ့လိုမျိုးဖွင့်ရင်ကောင်းလားမဖွင့်ရင်ကောင်းလားအဲ့ချင်းမူးမူးလုံနေလုံးပဲခါနေကြတော့သူဖွင့်မယ်လဲလို့ရောနောက်ကြနောက်ကြသွားတယ်ဖွင့်ကြည့်ရတော့တခင်မရှိတော့နတ်သားစီကဆက်ဆက်ကြမရှိတော့တကားလည်းဖွင့်မရှိဘူးခင်ဗျာတကားကောက်တယ်ဆိုတာအချင်းရှိလားအချိန်ကတည်းကလားရှိတယ်ရှိတယ်ရှိတယ်ကျွန်တော်တို့ကိုကျွန်တော်တို့ဟာဗတိကြီးဒီပြားတကားဖောက်နေတာပဲသူချီဆောင်ရင်းမတိုင်ခင်ဒီခရစ်တော်ဘာလို့နေမလဲမဖွင့်တဲ့တကားတွေကိုခောက်နေအောင်ပါပဲချီဆောင်ရင်းလာပြန်အဲ့ဒီတကားခောက်တဲ့ကိစ္စမရှိတော့အနောက်မှာပြားရင်းကြိုင်းအနောက်မှာဆက်ကြည့်ရင်နားရှိကောက်သမီးတွေကကြားပါစေပဲပါတော့တယ်အသိတော်ကိုမိတ်တော်မူတီကဝိညာဉ်တော်ပြောတဲ့စကားဆိုမပါတော့တကားခောက်တဲ့ကိစ္စမရှိတော့ဆိုတော့တင်းတဲ့ကျွန်တော်ဟာလောကတွေကမထွက်သွားခင်ဒါမှမဟုတ်ယေရှုခရစ်တော်ပြန်မကြွလာခင်ဘုရားဟာကျွန်တော်ကိုတရားခောက်ပြီးခွင့်ရေးပေးတယ်။ဘုရားခောက်အတွင်းရလားအပြင်ရလားဒီပြင်ရလားဒီပြင်ဘုရားခောက်ဘုရားဘာမှမနေလဲတရှိရတယ်တရှိရတယ်တရှိတော့ခါနာဆိုတော့ပါလဲအဲဆုံးကနာတော့ပါလေဝိညာဉ်ဝိညာဉ်ဖရာဝိညာဉ်ထဲမှာရှိတယ်ဖရာဝိညာဉ်ထဲမှာရှိပေမဲ့စိတ်လုံးထဲမှာနေရာရလားနေရာဝိညာဉ်ထဲကနေစိတ်လုံးကတော့ခေါက်ဘယ်ခေါက်တာလဲဝိညာဉ်ထဲကနေစိတ်လုံးကတော့ခေါက်တာဒီမှာမှတ်သားပါကျွန်တော်တို့စိတ်လုံးကြီးဝိညာဉ်ထဲခန္ဓာနဲ့ဂျားထဲကမီဒီယာဖြစ်တယ်ဒီခန္ဓာမှာဘုရားဖြစ်စေခြင်းတဲ့အတိုင်းဖြစ်လာဖို့အတွက်ခွင့်ပြုပေးနိုင်တယ်လို့ဘုရားဖြစ်စေခြင်းတာကိုမဖြစ်အောင်စီတားနိုင်တာကျွန်တော်တို့ရဲ့စိတ်ကလေးပြုတ်ကဲဒါဆိုရင်ဘယ်တကားဖွင့်ပါလဲဆိုဒီတကားတော့ကျွန်တော်တို့ပိတ်ထားတယ်ဘုရားတရားခောက်တယ်ဒီဘက်ကနေအာယုံ၅ပါးနဲ့တကားလည်းခောက်တယ်လောကကြီးကတကားခောက်ဘာနဲ့ခောက်လဲအာယုံ၅ပါးနဲ့ခောက်Ayla ayo baba. Kaya kaya musika mano. Ah, pero canta, canta pa ni mani. Kaya kaya musika mano. Acha amie. Acha amie na ya la chiche. Canta pa ni mano. Eno. Ya. Tiga kau. Eno, tiga. Tiga. ကျွန်တော်များများကဒီအာယုံ၅ပါးကိုတရားဖွင့်တာ။အဲတော့ကျွန်တော်တို့ကလောကကမြင်တယ်။လောကကကြားတယ်။လောကကအထီးတွေ့တယ်။လောကကအနံ့ပြီးတယ်။လောကကအရသာပြီးတယ်ဆိုတော့အဲ့ဒီအရာတွေကကျွန်တော်တို့စိတ်နှလုံးထဲကိုဝင်လာတယ်။လောကကပြတဲ့အရာ၊လောကကပြောတဲ့အရာ၊လောကကပြီးတဲ့အနံ့၊လောကကပြီးတဲ့အရာက၊လောကကပြီးတဲ့အထီးတွေ့ကိုခံစားတဲ့တို့မိထားတဲ့စိတ်နှလုံးကဘာတွေပဲသိတယ်လောကရာပဲသိတယ်ဘယ်တန်ဖိုးကိုပဲနားလဲလဲလောကတန်ဖိုးပဲနားလဲဘာကိုပဲကြိုက်လဲအဲ့တော့သူကဘယ်လိုပဲပြန်ရှင်လဲဘယ်လိုပဲပြန်ရှင်လဲလောကတန်ပဲပြန်ရှင်သူသိတာဒါပဲသူ့အแทကိုဝင်လာတာလောကကအရာဖြစ်နေမှာတော့သူရှင်ဖို့ရှင်နေတယ်သူလည်းသွားသူလည်းလောကနဲ့ပဲသွားကြည့်ဒီမှာဖះကလောကကမပေးနိုင်တဲ့တန်ရှင်တော်နိလန်လို့ခေါ်တဲ့သူ့နိလန်ကိုပေးဖို့တကားခောက်အဲ့တော့ဖះတကားခောက်တာကိုမဖွင့်မင်းနဲ့လောကခောက်တာကိုဖွင့်ထားပေးတဲ့နှလုံးသားတော်များများဟာလောကတရားမရှိစိတ်နေစိတ်ထားလောကတည်းဘာကြောင့်လဲလောကကဝင်လာတဲ့များအတွက်တကားဖွင့်ထားတာခက်တာကအဲ့တကားကိုပိတ်နိုင်စွာလဲကျွန်တော်တို့မှာပြရမယ်ဘုံဟောငါငါငါရှောင်းရမယ်ရှောင်းရမယ်ရှောင်းရမယ်ဆိုရောက်သွားတယ်ဘယ်လိုလဲဆိုတာ
ရှော့ပေးမထွက်တော့ဘူးမထွက်တော့ဘူးဆိုအိမ်မှာလည်းပုံနေသည်ဆိုရောက်သွားပြန်ရောအိမ်မှာကျအိမ်ကြီးလည်းတဘောင်ကြီးခဏလေးလည်းတဘောင်ကြီးအိမ်ကြီးလည်းတဘောင်ကြီးရောက်သွားပြန်ပြီတချို့ရစီကားအကောင်းကြီးရှိသေးတယ်ကားလည်းပြတ်မပြတ်နိုင်ဘူးနော်အဲ့ဒါရှိတယ်ကြည့်ရင်မိမကိုပြောပြီးတော့မှသူလဲလို့ရမယ်လေအကြောင်းပြရှင်းတယ်အဲ့လိုပြောပါကိုကသိတယ်ဒါမဟုတ်ဘူးဆိုတာသိတယ်တရားကြီးကိုမြင်ငါမမနေနိုင်ဘူးဆိုတာသိတယ်ဒါပေမဲ့လည်းအဲ့ဒီကောင်ဖိတ်ဖိတ်နိုင်စွမ်းကုန်တာရှိကဲဒါဆိုရင်ဒီဟာကိုကျွန်တော်တို့သိပြီးရ Trinity of Soul ဆိုတာဒီကိုလို့ရတယ်နော်နောက်တရားကိုခဏလေးကျွန်တော်ပြန်ဖြတ်ဆွဲရတယ်နာနေကတ်ပါအဲ့တော့ကျမ်းစာထဲမှာစိတ်နှလုံးကိုအသစ်ပြင်ဆင်ပါလို့ယောမ12ထဲမှာပြောတဲ့အခါမှာအင်္ဂလိပ်စကားလုံးမှာတိကျ renew your mind ရေတော့ခါနော်ဟုတ်လားအဲ့တော့ Trinity of Soul ကပါလေစိတ်ထဲမှာလည်းအဓိကကဏ္ဍ3ခုရှိတယ်လုပ်ငန်းစဉ်3ခုရှိတယ် Soul ရဲ့အဓိကအခရာကျတဲ့နေရာဒီmind ဖြစ် mind ဆိုတာအသိစိတ်လို့ mind ဆိုပါလေအသိစိတ်သူကတံခိုးတတ်မှတ်တာတွေကိုလုပ်တယ်အမှားနဲ့ခွဲခြားတာတွေကိုလုပ်တယ်အကောင်းဆိုခွဲခြားတာကိုသူလုပ်တယ် mind ကကောင်းကောင်းဘူးကောင်းတယ်ဒါမှလည်းဓမ္မတွေတရားတမိုးရှိတယ်တရားတမိုးမရှိဘူးဆိုတာကိုအဲ့ဒီ mind ကတတ်မှတ်တယ်အဲ့တော့ပြီးတော့နောက်တစ်ခုကပါလဲဆိုရင် emotion တမိုင်းဆိုတာပါလဲဆိုရင်အသိစိတ်အဲ့လိုလေလေကိုမှတ်ရအောင်နော်ဆိုတော့တမိုးတတ်မှတ်တယ်အမှားမှန်အကောင်းဆုံးပိုင်းချတယ်ချောတယ်မချောဘူးဒီမိုင်းကပဲတွက်တယ်ဒါကြောင့်ကျွန်တော်တို့အကြိုက်မတူတာလေနော်ညီမပြမသူရင်းကြီးကြိုက်တယ်ဆိုရင်ဒီပုံကြီးပဲနိုင်ငံသားတွေစားတာမလို့ order အန်ထွက်ကုန်ကျွန်တော်တွေးကြည့်တော့မကြိုက်ဒါပေမဲ့အန်ပက်ရအောင်လို့တော့မဖြစ်ပါဘူးခါလေးလည်းစားလို့ရပါตรอดรอชินีซูราเนาะอมรอยังก็ไม่ยกคงเลยนะเนี่ยเนี่ยเราไม่ใช่หรอฮะเนี่ยเราญาติน่ะไม่ใช่ฮะไลน์ฮะพี่เราหลุดผิดชงอ่ะหลุดนี่ไม่ใช่กันน่ะหลุดผิดชงอ่ะคุณเลยตูรอบไปกอเลยบาดเจอเราอ่ะก้าวเลยเราเจออติสิทธิ์เราเนี่ยจีเราเนี่ยมาไอ้อติสิทธิ์ที่อ่ะฉิเนี่ยเราเราก็เนี่ยหากูมาเป็ดเลยสิงใจเลยสรแล้วขันษาแจ่ขึ้นล่ะอิโมชั่นสรခံစားစိတ်ဖြစ်တယ်။ใจเต็มใจกูยุ่นเนยงกูล่ะนิดตัดเต็มนิดตัดกูชิดเต็มชิดกูเลยခံစားချက်တွေဖြစ်လာ။ So အသိစိတ်ကနေပြီးလိုက်တဲ့ message ဒီကျွန်တော်တို့ကိုခံစားစိတ်ကိုဖြစ်စေတယ်။ဒီကောင်မလေးချောတယ်ဆိုရင်ใจကဖြစ်သွား။ခါကြတော့ကိုကကြည့်တယ်။သူကသာအရင်ချောနေတယ်လို့ငါကြည့်တာစိတ်ကမပြေပါဘူး။အဲ့တော့ကျွန်တော်မိမနေသူပါကြီးကြိုက်တယ်ကျွန်တော်သူများတခါပြောပြပါမယ်နော်ဟိုပြောချက်တဲ့တိတော်မျိုးကြီးလူဆုံးလို့ပြောပြကျွန်တော်တခါကျွန်တော်မျိုးသမီးကိုအဲ့ဒီနေရပေါ့နော်သူများပစ္စည်းလေးတစ်ခုမှသူစတိုးဆိုင်လေးဝယ်ထားတာအဲ့ဒီစတိုးဆိုင်မှာတင်ရောင်းနေလို့လေအဲ့ဒါလေးဝယ်လာပြခိုင်မှာဆိုတော့အဲ့တော့ဝယ်ပြောကျွန်တော်ကသူတို့ချိန်တဲ့နေရာကိုကျွန်တော်မိမကျွန်တော်ကားမောင်းလိုက်ပြီးချိန်တဲ့နေရာရောက်တော့သူကလည်းကားပေါ်တက်ပြီးတော့မှတနေရာသွားအဲဒီ shopping center ကခုတော့လည်းသွားပြီးတော့သူ့ကိုပြောလဲဆိုတော့နေရောက်မှတော့သူကောင်းပြန်ကျွန်တော်လည်းနေရောက်ကျွန်တော်သူရောက်မှတော့ငါပါလေအဲ့ဒါလေကျွန်တော်မိမကျွန်တော်ကောကျွန်တော်ကဘောဒီပတ်ဒီနေလာများတယ်အရင်ကလေးကအရင်ကတည်းကယောက်ကဆိုးပါတယ်ဆိုနေမှာသဘေကဖြူပါတယ်ဆိုတော့ကျွန်တော်ဝိလိုက်အိမ်ကြီးကခေါ်ရုပ်ပါရနဲ့ဘောင်းမြသဘေးကွာတာနဲ့အဲကားမောင်းတော့တည့်ရမလားတကယ်ဘိုးကြီးရုပ်ပေါက်တယ်အဲ့ဒါအဲ့ဒီအမျိုးသမီးကကျွန်တော်မိမနေရာခေါ်မှာတော့သဘောကောင်းတယ်ငါတို့ကားလိုက်ဖို့ကျွန်တော်မိမစိတ်ဆိုးရခက်ကြီးရခက်ဒါပြီးတော့ကျွန်တော်ပြောပါလေအပါအဲ့လိုဝတ်စားနေတော့အဲ့လိုနေတော့သူများအဲ့လိုထင်ပြီးပေါ့အဲ့ဒါမိမအတုံးချတယ်လို့သူများပြောကြတာပါညာပေါ့ကအဲ့ဒါနားပဲသူများတွေဟဲ့မဟုတ်ဘူးအဲ့ဒါလည်းမဟုတ်ဘူးပြန်ပြောတယ်ဒီမှာအဲ့ဘယ်လိုလဲအဆုံးနဲ့
ဒါတော့တူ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 တဲ့ကြည့်ရောအာအော်တာအော်နော်ကျွန်တော်မိမဘာပဲဖြစ်ဖြစ်ချောတာကိုသူကကျွန်တော်နဲ့သွားကျွန်တော်နဲ့သွားတယ်ဆိုရင်ကျွန်တော်နဲ့သွားရင်သူချောရတာအာသိတာအရင်သိတာကျွန်တော်ကအပြုံဆိုတာသူနဲ့ရှင်မသူနဲ့ရှင်ပြောတာဆိုတော့သူများတွေကတိတ်နားမလဲပြင်လူကြီးတို့ကြိုက်တယ်ပြောချင်တာအဲ့ဒါကိုပြောတာဆိုတော့တယောက်ကကြိုက်တယ်ဆိုပေမဲ့တယောက်ကမကြိုက်ဘာနဲ့ဆိုင်လဲဆိုရင်ဒီအသိစိတ်မှာပဲကျတော့ဒီတင်းစိတ်မှာသူကသူ့အတွက်ချစ်ကောင်းတယ်ဟလာသူ့အတွက်တဘိုးရှိတယ်သူ့အတွက်ဟလာဒါကမှန်တယ်ကောင်းတယ်လို့ခံစားလိုက်တာ ਨੇ တိလာ ਨੇ ဒီမှာခံစားစိတ်ကသဘောကျတဲ့ကိစ္စလေမကျတဲ့ကိစ္စလေကြိုက်တဲ့ကိစ္စမကြိုက်တဲ့ကိစ္စဖြစ်လာဒါကဒီ signal တိုင်းလာဆိုတော့ emotional မှာပါရှိလဲဆိုရင် will ဆိုတာရှိတယ်အဲ့ဒါကပါလဲဆိုရင်စန္ဒစိတ်ပေါ့တက်ပြီဆိုရင်အဖြစ်ပြီလေလိုချင်ပြီပေါ့ဟုတ်လားဒီကောင်မလို့ချက်ပြီမရအောင်မရတော့ဘူးမရရင်ဖြစ်ဘူးယောက်ျားတော့မရရင်ဖြစ်ဘူးကိုပြေးကြမယ်ပါညာလေးကိုပေါ့အဲ့ဒါလိုချင်တာလေဖြစ်လာတော့နော်ကိုဒီဖုန်းကိုချက်ပြီဆိုရင်ဒီဖုန်းကိုဝယ်ချင်စိတ်တွေဖြစ်လာဒီကောင်ချက်ပြီဆိုရင်ဒီကောင်ဝယ်ချင်စိတ်တွေဖြစ်လာဒီမျိုးကိုချက်ပြီဆိုရင်ဒီမျိုးကိုကြောင်းချင်စိတ်တွေဖြစ်လာဆန္ဒစိတ်ဆိုဆန္ဒစိတ်ကဘယ်ရစီစဉ်လာလဲဆိုရင်ခံစားစိတ်ကကိုခံစားစိတ်ကယွန်ရှာတယ်ဆိုရင်ဒီစန္ဒစိတ်ကလည်းရှောင်ခြင်းနဲ့စိတ်ဖြစ်သွားတယ်။သွားခြင်းတော့သဒ္ဒါဖင်ဟလုတ်ထားတယ် soul ဆိုရယ်စိတ်ရဲ့ function တွေတဲ့အခုကိုပြန်တွေးကြည့်ဒီ function ကိုမှရှိလားမရှိလားတွေ့တယ်။အဲ့တော့ကဲအခါလေးကြည့်ရင်အသိစိတ်ကမကောင်းဘူးလို့နားလည်ပြီမဲ့လုပ်ပြီးတာရှိလားရှိပါရဲ့ရှိတယ်ကောင်းတယ်ဆိုတာသိရင်လည်းမလုပ်ပြီးတဲ့ကိစ္စတွေရှိလားရှိတယ်ရှိတယ်ကျန်တာဖတ်တာကောင်းပါလေကောင်းတယ်ကောင်းတယ်ဟာပြောင်းနေချင်ယူရဟာချင်းမစွတောင်းတာအရင်ကောင်းလားပြဿနာမတောင်းဖြစ်တာနော်ဟိုကဘုရားမကြိုက်ဘူးသူများကိုချီတော်တာဘုရားမကြိုက်ဘူးအဲ့ကိုချီတော်ရတာကိုအရာသာရှိတယ်အတင်းပြောတာဘုရားမကြိုက်ဘူးအတင်းပြောလိုက်ရမှာကိုချီနေဘယ်လိုလုပ်လို့လုပ်ဆက်တာပါဖြစ်တာဒီပါဒီအသိစိတ်ကဘာမှရှိတော့လို့ဆိုသူ့မှာအားမရှိတော့အသိစိတ်ကဒီခံစားစိတ်နဲ့စန္ဒစိတ်ကိုလွှမ်းမိုးနိုင်စွာမရှိတော့အဲ့တော့စန္ဒစိတ်ကခံစားစိတ်ကအသိစိတ်ကိုဘာပြန်လုပ်လဲဆိုရင်ပြန်လွှမ်းမိုးပြီးပြန်ထိချုပ်တော့တာကြောင်းပြန်ဖြစ်ပေါ့ကမောက်ကမောက်လည်းဖြစ်ပေါ့နေအရက်မကောင်းမှမသိဘူးလားသိတာပေါ့ဟုတ်ကောစိုက်လို့တော့တာဘယ်မကောင်းမှသိတာပဲဒါပေမဲ့စိုက်လို့ဘယ်လိုပဲမနေနိုင်ဘူးဖြစ်ကုန်ဆူတောင်းအောင်ကောင်းမှန်သိတယ်ပြင်းတယ်မတောင်းချင်တော့တောင်းဖြစ်တယ်စန္ဒဖះကောင်းမှန်သိတယ်ပြင်းတယ်မပတ်ဖြစ်အဲ့ဒါပါပြောလိုက်ဒီအဲ့ဒါပါပြောအဲ့လိုဖြစ်နေကြစိတ်မမှန်ဘူးခေါ်တယ်အဲ့ဒါလဲစိတ်မင်းအဲ့လိုမျိုးစိတ်မမှန်ဘူးစိတ်မမှန်မြတ်ဘုခွင့်လို့ရကောင်းမှန်သိလားသိလားခွင့်လို့လားသိခိုင်ရင်ကောင်းတယ်ဘုရားကြိုက်တယ်ဆိုတာသိလားသိခိုင်လားဟာကိုပလိုက်တယ်နော်ပြောပြဆိုကျွန်တော်တို့တော်တော်များများစိတ်မမှန်ဘူးဖြစ်နေမကောင်းမှန်သိရတဲ့နဲ့မရှောင်နိုင်ဘူးကောင်းမှန်သိရတဲ့နဲ့မလုံနိုင်ဘူးအဲ့လိုပဲပတ်ချလဲပြီးတော့မှကျွန်တော်တို့မှယုံကံပြီးပင်ပန်းနေရသူ့နေရာနဲ့သူစိတ်ကအလုံးမလုံးဘူးဆိုတော့ဒီအားလေးဖြစ်မှာတော့ဒီခန္ဓာကြီးကဒီစိတ်ရဲ့မောင်းနေမှုတိုင်းတွားနေတာဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့ဒီစိတ်ကဖြစ်တဲ့အတိုင်းကိုအတင်းလွတ်ထုတ်ဖို့ကလည်းလူတိုင်းဘက်မှာနေလို့အဆင်မပြေအဲ့တော့ဖြစ်မှာလည်းဒီခန္ဓာကြီးတွေကရှိတော့ဘာလို့လဲဆိုအဲ့ဒီခန္ဓာကြီးကဟန်ဆောင်ရတော့ကိုကအရင်သဘောကောင်းနေတဲ့ယောင်ယောင်ကိုကလည်းအရင်နားလည်းပြေးနေယောင်ယောင်တွေလောက်ရတော့တယ်ဘာပဲဖြစ်ဖြစ်လေးကိုတို့လို့လွတ်မဲ့သူများထိခိုက်သွားမယ်ဆိုတော့ဥမာအချင်းချုပ်ပြီးရတော့အဲ့ဒီမှာသူကမောလာမောလာတော့ကြားလေကြားလေလူကတီးမခံနိုင်လေလေကြားလေကြားလေသူများကိုဟလာအာနားမလဲပေးနိုင်လေလေကြားလေကြားလေသူများကိုအပေါင်းလက္ခဏာမမြင်နိုင်လေလေပို့ပို့ဖြစ်လာ။ဘာကြောင့်ကျွန်တော်တို့မှခံနိုင်ရေကျွန်တော်တို့မှစွမ်းအားမရှိဘူး။မရှိဘူး။အားကြောင့်ပဲကျွန်တော်တို့ကခါလေးကြမ်းရင်အတင်းတော်မှာဘယ်ရှိခွင့်ရင်ကျွန်တော်တို့မှမောလာ။ဟာ။ကိုယ်ပဲရင်းနဲ့ပြန်မှန်းလာ။ဘာဖြစ်နေမှန်းကိုမသိဘူး။ကိုယ်တော့ဘာပဲဖြစ်ဖြစ်ခါပြောင်းရှိကွာတာပြောင်းကိုကွဲတာမ
ညီတက်ပါလေညီချင်းချင်းရပါလေဒါပေမဲ့အဲ့ညီချင်းချင်းရတာကလေဆုံးတော့မဆုံးသေးဘူးမိဖို့ကြောင့်ဝင်လိုက်တယ်လည်းသွားပြီအဲ့ညီတက်ချင်းချင်းပြောတော့မှမပြီးတော့အဲ့ဘလူးဆိုင်တွေပါလေပြီးပြီဘာလို့လဲဒါကျွန်တော်တို့ရဲ့ပုံမှန်ပါပဲဒါကိုတယောက်တည်းဖြစ်တာပေါ့ခင်ဗျားတယောက်တည်းပုံအားမငယ်ဘူးအခုတော့ဆောင်လက်သေးလို့ပဲစင်ပေါ်မှာအဲ့လိုနှမ်းဆောင်ပြရောကိုမဖြစ်တာကိုသူများကိုလိုက်ဖြစ်ခိုင်းနေတာဖះလုတ်ပြီးတဲ့မိသားကိုမပြီးတဲ့ကျွန်တော်တို့မှအရင်ပြန်ပန်းရတယ်အဲ့တော့ကိုကလည်းကိုအဲ့လိုမှတီးမခံဘူးကြိုးစားပြီးတီးမခံလို့ဆိုဖះစိတ်ဆိုးမှလည်းဆိုးရတယ်ကိုအမေလာဖြစ်မှလည်းဆိုးရင်ရတယ်တစ်ဖက်ကကိုမအဲ့တီးခံရင်းနဲ့ကိုငြိမ်သက်ရှင်မရဘူးခွင့်လွှဲရင်းနဲ့ကိုဝမ်းမြောက်ရှင်မရတော့ဘလို့ဖြစ်တာလဲကျွန်တော်ကပြညတ်အောက်မှာပြန်ပြန်ဝင်ဝင်လို့ဝင်ပေါင်းမှမသိဘူးအဲ့ပြညတ်အောက်မှာနေတဲ့အခါမှာကျွန်တော်တို့ခန္ဓာကြီးကအဲ့ဆောင်ရတယ်ဒီ conflict ကြီးပေါ့စိတ်ကဖြစ်တာနဲ့ခန္ဓာကလှုပ်နေရတာနဲ့အတင်းချုပ်ပြရတဲ့ကိစ္စတွေအားလုံးကပြောင်းပြန်ဖြစ်နေတဲ့ခါမှာအဲ့ဒီယုံကံကိုကြားရတဲ့မှာကျွန်တော်ပြင်ပန်းလာဘုရားကျောင်းတော်ခါလေးတွားရှင်းစီမရှိဘုရားကျောင်းမှာတခြားလူတွေနဲ့မျက်နှာချင်းမဆိုင်ဘူးတော့သူတို့ရဲ့ဘာဘောသားတွေအလိမ့်လိုက်တက်လာတယ်ဘယ်လိုအလိမ့်လိုက်တက်လာလဲခရစ်တော်ကျတော့လေဟဲ့လားသူ့ကိုလောက်ကပေးနေတဲ့သူတွေလည်းဆူတောင်းနေတယ်ပဲအေးအေးလူလူပဲဟိုမှာတေကောင်ပေါင်းလဲအရိုက်ခံနေရတယ်ဒီဘန်သူ့ကိုဝိုင်းပြီးကြောက်ခန်းနဲ့ပြစ်တယ်ဆူတောင်းနေတယ်ဘလို့ဘလို့လည်းဖြစ်ကုန်တာအဲ့ဒါအောင်မြင်တော့သူရဲ့လက္ခဏာဖြစ်သူ့ဘလောက်ပဲလောက်ကပေးပြီးသူ့ထဲမှာပူလောင်ခြင်းမရှိဘဲနဲ့ငြိမ်သက်ချင်းအေးများတဲ့မေတ္တာနဲ့ပြန်ပြီးတော့တုံ့ပြန်နေတာလောက်ယူတာမဟုတ်ဘူးလောက်ယူရမရတာဆိုတော့ဘုရားကပြောတယ် renew your mind ဘုရားကဒီဟာကိုဖြစ်မှာရောက်ဖြစ်မှာဆိုတော့ကျွန်တော်တဲတော်ဘုရားမှာပြန်ဆွေးမယ်အဲဆိုတော့ဘုရားဒီကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာနေတယ်ဒါပေမဲ့ဘုရားကလေဝိညာဉ်ထဲမှာအလုံးလောက်ပဲဖြစ်ဒီလောက်လာလေအလုပ်လည်းပဲပြောင်းလို့လုပ်လဲကျွန်တော်တို့လုပ်တာကကျွန်တော်ကျမဖျားရည်ပညာကိမ့်ဖို့တယ်လေအဲ့ဒီကိမ့်ဖို့တာပဲနော်ဒီစက်စကားကအရင်တော့ကကျင်းတယ်လေကျင်းတယ်ဆိုတာအိတ်တာဖျားတော့မအလုပ်ရှိပဲအိတ်နေမှာပေါ့ဘာရဘာအတွက်လာနေတာဒီထဲမှာဘာအတွက်လာနေတာမလုပ်သူလုပ်ပြီးချင်တာရှိလို့လာနေတာအပေါ်ကနေလုပ်ပြီးလို့မရဘူးအထဲကနေလုပ်ပြီးလို့ရတဲ့အရာမို့လို့အထဲထဲမှာလာနေပေးတာဖြစ်တယ်အာမင်အာမင်ချင်းပြန်ထမြောက်တဲ့ဝိညာဉ်နဲ့လာနေပြီလားဒီထဲမှာနေပြီလားဒါပေမဲ့လူခွင့်မပြုမချင်းလူတဘောမတူမချင်းဘုရားဘာမှလုပ်လို့မရဘူးသူဒီခွင့်လွှတ်ခြင်းရဲ့အရင်းမြစ်ဖြစ်တယ်သူဒီချစ်ခြင်းရဲ့အရင်းမြစ်ဖြစ်တယ်သူဒီတည်ခံခြင်းရဲ့အရင်းမြစ်ဖြစ်တယ်ကောင်းမြတ်ခြင်းရဲ့အရင်းမြစ်ဖြစ်တယ်တန်ခြင်းရဲ့အရင်းမြစ်ဖြစ်တယ်ဖြောင့်မတ်ခြင်းရဲ့အရင်းမြစ်ဖြစ်တယ်အကုန်လုံးသူ့စီမှာပဲရှိတယ်ဖះမှာရှိတဲ့တန်ရှင်ခြင်းသာအစ်စ်ဖြစ်တယ်။ဖះမှာရှိတဲ့ဖြောင့်မတ်ခြင်းသာအစ်စ်ဖြစ်တယ်။ဖះမှာရှိတဲ့ချစ်ခြင်းသာအစ်စ်ဖြစ်တယ်။ဒါဆိုရင်လူမှာရှိတဲ့ချစ်ခြင်းအစ်စ်ဟုတ်လား။မဟုတ်ဘူး။ဘုရားလက်ခံလား။ဘာမှမကောင်းဘူး။လူမှာရှိတဲ့ချစ်ခြင်းကနိုင်လိုက်၊မြင်လိုက်၊တက်လိုက်၊ကြလိုက်နဲ့ကိုယ်ပေါ်မှာချိန်ခံလိုက်၊ဒီပေါ်မှာချိန်ခံလိုက်နဲ့ဖြစ်နေတာ။ဖះကအဲ့လိုမဟုတ်ဘူး။ဆိုတော့ဘုရားကသူ့မှာရှိတဲ့ချစ်ခြင်းအလုံးနဲ့ကျွန်တော်တို့ကိုဖြစ်အောင်လုပ်ပေးဖို့အတွက်ဒီမှာလာနေနေတာဖြစ်တယ်။ဒီမှာလာနေတဲ့ဘုရားကရှင်လုံးပါလို့လဲပါလို့လဲခေါင်းခေါင်းနာလုပ်ပြီးနေနာချစ်ပြီးနေနာတတ်ရှင်ပြီးနေနာဖြောင့်ပတ်ပြီးနေနာခွင့်လို့ဘင်းချင်းကနာလုပ်ပြီးနေဘင်းကောင်ကဖြစ်စင်တယ်ဘုရားကဟိုကဘာဦးချမ်းမှာဖြစ်စင်အတက်ဖြစ်တဲ့အရာအားလုံးကိုဘုရားကဖြစ်စေအခုတင့်ကိုလည်းအလုံးမဖြစ်စေဘယ်လိုဖြစ်စေလဲသူဖြစ်သည့်အတိုင်းတင့်ကိုဖြစ်စေအာမင်ဘယ်လိုဖြစ်စေမှာလဲအဲ့ဒါကသူပြောထားတဲ့စကားလေးငါတို့ပုံတန်နဲ့တင်းကြီးတတတန်ဒီရှင်းမစွာမင်းကယောဂရှင်းမှာပြောတယ်တားတော်နဲ့တင်းကြီးတတတန်ဒီဖြစ်ဖို့ရှင်းမစွာတော့ကျွန်တော်တို့ကိုခက်ခါဒါဆိုရင်ဖြစ်စေတဲ့အရှင်ဘုရားကကျွန်တော်တို့ထက်မှနေပြီးတော့မှတကားခောက်တယ်ဆိုတာကျွန်တော်တို့ကိုဖြစ်စေခြင်းလို့လုပ်ပေးခြင်းလို့တကားခောက်တာဖြစ်တယ်။သူ့မှာနေစရာမရှိတော့ဘူး။အဲ့
တော့ဘုရားကဒီစိတ်နှလုံးသားကိုခောက်တယ်။ဝိညာဉ်တွေကဘုရားကဒီထဲမှာသူပါလုံးနေဆိုရင်လာပြီးတော့သူနဲ့ကိုနဲ့အတူပါလုံးနေ။သူနဲ့ကိုနဲ့အတူပါလုံးနေ။စားတောင်းစားတောင်းအဲ့တော့သူအဲ့ဒီဓာတ်ရီ30မှာပြောတဲ့စကားပါလဲဆိုရင်အခြေသူဒီငါအတန်ကိုကြားပြီးတကားကိုဖွင့်အားလေးထိုးသူရှိရတို့နာဝေရဲ့သူနဲ့သူစားတောင်းသူဒီလေငါနဲ့သူစားတောင်းရတယ်သူ့ကိုမမေးနဲ့လို့ပြောလားဒီပါလို့ရှင်းနေပြီသူပြောလားရှင်းတော့သူကဒီထဲကိုရောက်တာနဲ့သူ့စကားတန်ကအင်ရှင်လေးတာပေါက်သွားတကယ်တော့ဘုရားကျွန်တော်ရဲ့အင်ရှင်နော်ဟုတ်လားကျွန်တော်ကဘုရားအင်ရှင်ဖြစ်နေရတဲ့အင်ရှင်ကိုကျွန်တော်ကမောင်းထုတ်တာညီကမပဲနေဒီဘက်ကမလာနဲ့မလေးစီပွားရစီပွားရပဲဘာသာရဘာသာရတချို့ရရှိနေတယ်ဝိညာဉ်ရဝိညာဉ်ရပဲစီပွားရစီပွားစီပွားရစီပွားရလို့အဲ့ဒါဆိုရင်တန်တေးချတဲ့ဘုရားအကျင့်ကိုတင်နာမလဲအဲ့လိုပြောလို့စီပွားရမှာအများရောက်မလုပ်ပါဘူးမပြောပါဘူးဘုရားနည်းဘုရားလမ်းနဲ့တန့်ရှင်းတဲ့ဒီလမ်းနဲ့မင်္ဂလာရှိတဲ့အကျိုးမြတ်ကိုဘုရားရစေချင်အာမင်ကလေးချင်းမလုပ်လို့စီပွားရထဲမှာလည်းဘုရားဘုံထိန်ရှားဖို့ဘုရားလိုရှိတယ်စီမားရေးထဲမှာသူ့လိုကိုယ်လိုရှောက်လုပ်နေရင်စီမားရေးထဲမှာဘုရားသက်တည်ကိုသူများဘယ်လိုမြင်ရမလဲ။ဒါကြောင့်စီမားရေးထဲမှာလည်းဘုရားသက်တည်ဖြစ်ဖို့အာဗြဟံကိုဘုရားရွေးကောက်ခဲ့တာဖြစ်တယ်။ဆိုးရဝန်ထမ်းတွေထဲမှာလည်းသက်တည်ဖြစ်ဖို့ဘုရားနေမျိုးရွေးကောက်ခဲ့တာဖြစ်တယ်။ဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားကတကားခောက်တယ်ဆိုတာဒီထက်ဝင်လာရင်ကျွန်တော်တို့ကိုဧည့်သည်လို့လာဆက်ဆံဖို့တကားခောက်နေတာမဟုတ်ဘူး။အင်ရှင်ဖြစ်တဲ့သူ့ကိုအင်ရှင်လို့နေရာပေးဖို့တကားခောက်တယ်ဒါဆိုအင်ရှင်ဝင်လာရင်စီမံခန့်ခွဲမှုတွေလုပ်မယ်အင်ရှင်လုပ်မယ်ကျွန်တော်တို့ဆိုကြပါစို့ဒါကျွန်တော်တို့ရဲ့အင်ခန်းဆိုပါစို့ကျွန်တော်တို့အင်ခန်းဟာကျွန်တော်တို့အလှဆင်ဖို့တန်ရှင်းရေးလုပ်ဖို့ဟလာကျွန်တော်တို့ကောင်းမွန်တဲ့လှပတဲ့ဒစားတွေဆင်ဖို့အတွက်ကျွန်တော်တို့ဟာမတတ်နိုင်ဘူးကျွန်တော်ကဝิญဉေးရမှာဝဲတည်နေတဲ့သူဖြစ်တယ်ကျွန်တော်ဒီဝิญဉေးကြွယ်ဝခြင်းမရှိတော့သူဖြစ်တယ်ကျွန်တော်မွဲလာမွဲလာပို့ဖို့ပြပေးကျွန်တော်မှတိခန့်ခြင်းမွဲတယ်လေမွဲနေခွဲလို့ချင်းမွဲနေတာချစ်ချင်းမွဲနေတာသိရှင်ချင်းမွဲနေတာတန်ရှင်ချင်းမွဲနေတာချောက်ဟာဖြောင်းမချင်းမွဲနေတာကျွန်တော်တို့မှအဲ့ဒီစိတ်နှလုံးမရှိဘူးဒီစိတ်နှလုံးကြီးကဆုတ်ပြတ်တတ်နေတာညစ်ပတ်နေတာအဲ့တော့အဲ့ဒီဟာအလုံးကိုတန့်စင်ပေးပြီးအလှဆင်ပြီးတော့မှကျွဲဝလှပတဲ့တန်ဖိုးရှိတဲ့နှလုံးသားအိမ်အခန်းဖြစ်ဖို့အတွက်ဖရာကတရားဟောမင်းမှမရှိတဲ့အလုံးကမှရှိရှိတယ်ငါတန့်ရှင်ပေးမယ်ငါတရားဆင်ပေးမယ်ငါတန်ဖိုးတက်စင်မယ်လို့ဖရာကပြောတာငါအင်ရှင်အဲ့ဒီအင်ရှင်ကကျွဲဝတယ်ချစ်ချင်းကျွဲဝတယ်အချင်းချင်းကျွဲဝတယ်ဖြောင်းမချင်းကျွဲဝတယ်ကျွဲဝရဲ့ပုံသူကြီးအရင်မြစ်ဖြစ်ဆိုတော့သူဝင်လာတဲ့ဟာကိုပြောတယ်ငါနဲ့တူအဲ့တော့ဂျူးရဲ့ဒလေးမှာစားတယ်ဆိုတာကတဟာရဖွဲ့ခြင်းကိုကိုစားပြုတယ်ကျွန်တော်တို့စားအဲ့လိုစားတာပို့ဒလေးဖုန်းရှိစားပြီးစားတော့ပြတ်တယ်အဲ့တော့ကျွန်တော်တို့မှတ်မိလာလို့ယေရှုကသူ့တပည့်တော်တွေမှာတဲ့ခါမှာမင်းတို့တွေတဲ့မင်းတို့တွေကလာနိုင်ငံတော်ဒလေးကောင်းတဲ့အာသွားပြီးပြောတဲ့ခါမှာလမ်းမှာတွေ့တဲ့သူကိုမနှုတ်ဆက်နဲ့အဲ့လိုပြောတယ်ဖောက်လောက်တယ်ဖောက်ဘူးပါအဲ့ကျွန်တော်ကနားမလဲအဲ့မှာနောက်ပိုင်းကျတော့ကျွန်တော်အဲ့ဒီသူတို့ရဲ့ရင်ကျေးမှုနဲ့ပတ်သက်တဲ့အရာတွေကိုလေ့လာတဲ့အခါကျတော့ဂျူးရဲ့ဒလေးထုံးစံကကျွန်တော်တို့လို Hi Hello ဆိုပြီးတော့ကဟိုဘက်ဒီဘက်ဒီမှာနှုတ်ဆက်ကြတယ်မလား Good morning မရမရဘူးလို့အဲ့ဒါမရဘူးဂျူးရဲ့နှုတ်ဆက်ခြင်းဟာအများအမ်းဘယ်မှာသွားဆုံးနေရှိရဆိုထိုင်ပြီးတခုစားခြင်းမှာသွားဆုံးနေရှိတယ်ဒါပါစားပါဆိုစားတဲ့ဒီရောက်တော့အဲ့တော့ Hi ဆိုညင်းလို့လည်းမရအဲ့တော့တောင်းသူတို့ဟာအရေးကြီးကိစ္စမဟုတ်ရဲ့တောင်းတမနုဆက်ရှလုံးလို့ပြောလိုက်ရင်ပြီးသွားနိုင်တယ်ပြင်မယ်နောက်ပိုင်းမှာသူကအကယ်၍နဲ့စကားကိုနှခေါ်စပြောလိုက်ပြီဆိုခဏတည်းကြာရင်စားရစီရောက်တော့စားတယ်ဆိုတာသူတို့တယောက်နဲ့တယောက်ဖလှယ်ကြတော့ရင်ဖွင့်ကြတော့သူ့ရဲ့အတွင်းရေးတွေကိုပြောတော့မယ်သူတို့ခံစားချက်တွေကိုဖလှယ်ကြတော့ Get to know each other ဖြစ်တော့ဆိုတော့ issue ကအလုပ်သူတို့မနှုတ်ဆက်ကြဘူးနှုတ်ဆက်ပြီးခဏကြာဝင်စားတဲ့စီရောက်တော့ဝင်စားတဲ့စီရောက်ဆိုသူတို့သွားမဲ့ခီးမရောက်တော့ဆိုရင်အေဝင်ဂလိတရားဟာအင်မတန်မှလင်းမြန်စွာပြန့်ပွားဖို့လိုတဲ့အတွက်မနှုတ်ဆက်နေလို့ပြောတာရိုင်းခိုင်းတာမဟုတ်
ဒီကာချာကြောင့်ဒီလိုပြောတာဆိုတော့ဒီမှာသူနဲ့ငါနဲ့အတူတူစားတော့မယ်လို့ပြောတာကအခုကျွန်တော်တို့ကိုကျွန်တော်တလားတစ်ခါတော့ရှိမှာပေါ့နော်ပွဲတော့စားကြတယ်အင်္ဂလိပ်လိုကဘယ်လိုခေါ်လဲဆို communion လို့ခေါ်တယ်တခင်ပြားရဲ့အသွေးနဲ့အသားကိုမလို့လဲစားအင်္ဂလိပ်လိုက communion ဆိုတာ commune with God ပြားနဲ့ဘာဖြစ်တာလဲတလုံးတွာပြီးဖြစ်ဖို့တမတဲ့တဟာယဖွဲ့ဆိုတော့ဘုရားကဒီမှာတလုံးတွာတဲ့ဖြစ်အောင်တဟာယဖွဲ့တဲ့ခါမှာအဲ့ဒီဘုရားကကျွန်တော်တို့ရဲ့စိတ်ကိုမလုပ်လို့ရတယ်ဆိုရင်အတက်ပြင်ဆင်ခြင်းအလုပ်ကိုလုပ်လို့ရဘယ်လိုလုပ်လဲဘုရားနဲ့တလုံးတွာတဲ့ဖြစ်လာတဲ့ခါမှာဘုရားခံစားတဲ့အတိုင်းခံစားဘုရားတွေးတဲ့အတိုင်းတို့ရတယ်ဘုရားသူ့အတွေးကိုကျွန်တော်တို့ထဲမှာဒီပိုးစစ်လုပ်လို့ရပါတယ်သူ့ရင်ထဲမှာရှိသမျှကိုကျွန်တော်တို့ကိုခံစားစေလို့ဖွင့်ပြလို့ရပါတယ်ဒါမဲ့တကားဖွင့်တဲ့လုပ်ကိုတော့သင်လုပ်ပါတကားဖွင့်ပိုင်ခွင့်ကဘယ်သူမှပဲရှိတယ်ကိုယ်မှပဲရှိဒီမင်းလင်းနဲ့မလင်းဘူးဆိုတာယက်စစ်တာအပေးဝင်ကြီးထားတဲ့ဆိုင်ဟမ်ဆိုင်လားစင်ဟာလေမဆိုင်မှာဘူးဒီမှာကလပ်ကြီးရှိတာအမေရိကန်မှာမြပြတယ်တခါလေးရရှိမုန်းနော်ပြက်ခဲပါလေတစ်ချိန်လုံးကြီးလာတာလေမြမပြလို့မဟုတ်ဘူးမြမပြမအကြောင်းမကြပါဘူးကျန်တစ်ချိန်လုံးကြီးပြက်ရတယ်ဆိုတော့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်မီးပုံမှန်လာနေတဲ့အခါကျရင်ဒီကို့အိမ်ထဲမှာမီးလာရက်နဲ့မီးလင်းမဲ့မလင်းဘူးဆိုတော့ကျတော့ဘယ်နဲ့ဆိုင်လဲကိုနဲ့ဆိုင်လဲဒါကြောင့်ကလပ်ကြီးခါရတယ်မင်းစီကိုမီးအောင်ပို့ဖို့ကငါတို့လိုမင်းအိမ်ကိုမီးလင်းအောင်မလင်းအောင်ခလုတ်ဖွင့်ဖို့ကဝင်ကြီးကခလုတ်လာပြုတ်ပြီလားအဲ့မင်းမလို့ဝင်ကြီးရလာအောင်ခလုတ်လာပြုတ်ပြီဟာမလုပ်ဘူးအဲ့ဒါသူ့လုပ်ဖို့သူ့လုပ်ကလက်စစ်တားကိုထုတ်လုပ်ပေးဖို့ပဲအဲ့တော့ဘုရားကဒီဘက်ကနေကျေးဇူးပြုဖို့အတွက်အစင်သစ်ဖြစ်ပေးတာကျေးဇူးပြုပေးတာသူ့လုပ်ဖြစ်ပေမဲ့အဲ့ဒီကျေးဇူးပြုခြင်းကျွန်တော်အသက်တာလေးကိုစီးဝင်လာဖို့ကခလုတ်ဖွင့်ရတာကကျွန်တော်တို့လုပ်ဖြစ်တယ်မိမောင်ရင်လည်းကျွန်တော်တို့သဘောပဲမိကလေးရင်လည်းကျွန်တော်သဘောပဲဒါကြောင့်ဘုရားကျွန်တော်တို့အထက်မှာအလုပ်လုပ်ခွင့်ရမယ်မရဘူးဆိုတာဘယ်သူသဘောလဲကိုယ်သဘောဘုရားဘက်ကလုပ်ပေးတာကညာလုံးပြေအကုန်လုပ်ပေးနေတာအဲ့တော့ဘုရားနဲ့အတူတကွဒီအရာကိုဟလာတလုံးတစ်ဝါးပြီးစားတောက်တဲ့အခါမှာဘုရားနဲ့တိပုံတိနီတံခိုးထားပုံထားနေအကောင်းဆုံးကိုမြင်ပုံမြင်ပြီးအကုန်ပါဖြစ်လေတစ်လုံးတဝါးဖြစ်သွားတစ်ထပ်ပဲဖြစ်သွားဖယားမြင်တယ်လို့လူတွေကမြင်လာတဲ့အခါဖယားနားလေလို့လူတွေကနားလေလာတဲ့အခါဖယားပိုင်းချားလို့လူတွေကပိုင်းချားသဘောပေါက်လာတဲ့အခါကိုယ်ခံစားချက်ကဘယ်သူနဲ့တူတာလဲဖယားခံစားချက်နဲ့တူပါဆရာကြီးခရစ်တော်ရဲ့အသီးစိတ်ရသွားတဲ့အခါမှာအဲ့ဒီအသီးစိတ်ကတန်ဖိုးရှိတယ်ဆိုရင်ခရစ်တော်တဘောရှိတဲ့အရာကျွန်တော်တို့တဘောထားတာခရစ်တော်တဘောထားတာကိုကျွန်တော်တို့ဗာပြည့်လဲတဘောထားတာခရစ်တော်ကကောင်းတယ်လို့မြင်တဲ့အရာကိုကျွန်တော်တို့လည်းကောင်းတယ်လို့ပဲမြင်တော့တယ်အဲ့တော့ခရစ်တော်တဘောထားတာခရစ်တော်ကောင်းတာလို့ကိုယ်လည်းတဘောထားတယ်ကိုယ်လည်းကောင်းတယ်လို့မြင်ရင်ခရစ်တော်ကြိုက်တာကိုကိုယ်ကြိုက်တယ်ခရစ်တော်ယွံတာကိုခရစ်တော်ချစ်တာကိုခရစ်တော်မောင်းတာကိုဘုံဘုံပါအဲ့တော့ခရစ်တော်ရဲ့ခံစားချက်ခုမှရှိတဲ့ကမ္ဘာခရစ်တော်မှာရှိတဲ့စာနာစိတ်တိုင်းခရစ်တော်လိုချင်တဲ့အရာကိုလည်းခရစ်တော်ဖြစ်ချင်တဲ့အရာကိုလည်းဖြစ်ချင်ခရစ်တော်မဖြစ်ချင်တဲ့အရာကိုလည်းမဖြစ်ချင်တော့လုံနေတာလားဖြစ်နေတာဖြစ်သွားတယ်ဖြစ်လာအရင်တော့ကတော့ကျူသာလေးပြတော့လည်းတော့ကျွန်တော်ကတော့မယ်တော့မယ်ကိုအဲ့မှာရုံးတယ်နော်ဘာလို့ကောင်းလဲဘာလို့ပြောချင်ဟာအဲ့လိုဖြစ်ရှုပ်တော့လာမယ်လို့ကျွန်တော်လည်းမတော်ရင်ဘယ်ကောင်းမလဲငါလည်းတော်ဝင်လာယူထားပြီးတော့ကအခုလည်းပြန်မနေတာအလုပ်ကလည်းတအားပြန်မနေဘူးတော့ကောင်းမတော်ကောင်းလားလူကအဲ့တော့ချင်းနဲ့မတော်ချင်းတော့ကောင်းလားတော့ကောင်းလားရုံးတယ်အဲ့ဂျုံကတော့ပုံပြမှန်းနေတာအလုတ်ကတော့မပြမှန်းအဲ့ဒီဟာကိုစဉ်းစားနေရတာကိုတော်တော်ကောင်းချောက်ခ
ခရစ်တော်နဲ့တန်တူကြတဲ့အခါမှာအဲ့ဒီလိုယုံကံမှုရှိတော့အာမင်ဘုရားကအဲ့ဒါကိုပေးချင်တာ I will give you rest ဆိုတာညီဝချင်းချမ်းသာကိုပေးချင်တာသင်ကိုအနာရစေချင်တာသင်အနာရကိုသူလှုပ်ပေးနေတာသူတည်းကနေသူလှုပ်ပေးတဲ့အခါမှာသင်ကြိုးစားလှုပ်ရတာပို့တော့ကြောင့်သင်အနာရတယ်အနာရတယ်ဆိုတော့ကိုခန္ဓာကြီးကမလှုပ်ရှားနေတာလှုပ်ရှားနေတာပဲဒါပေမဲ့ကိုယ့်ရဲ့ယုံကံမှုတွေမှာလှုပ်ရှားနေတာပုံနဲ့ဘုရားပေးတဲ့အသက်သေးကနေလှုပ်ရှားနေတာဖြစ်တဲ့အတွက်ကိုကမပြင်းမတော့ချိရလားမပင်ပန်းတော့ဒီခံရတာမပင်ပန်းဘူးသူတော်ဘာပေါ်မှာအကောင်းမြင်ရတာမပင်ပန်းကျိုးစားပြီးတန်ရှင်းအောင်မလုပ်ဘဲနဲ့တန်ရှင်းတော်သူဖြစ်တယ်အာမင်ဆိုဝင်နောက်မှာပါလိုက်လေဝင်နောက်မှာ decision ဆိုရင်လိုက်ဝင်နောက်မှာ decision ဆိုလိုက် decision ဆိုပါလေဆုံးဖြတ်ချက်ခါလေကျွန်တော်တို့ကဆုံးဖြတ်ချက်ဆိုတာအတိုင်းပြီးပြီးတော့မှခါလေလုပ်ရမယ်ကွာလို့ဆုံးဖြတ်တာမျိုးရှိတယ်လို့တခါလေတချို့ဆုံးဖြတ်ချက်ကဒီလိုလက်တပြတ်မှဖြစ်သွားတဲ့ဆုံးဖြတ်ချက်တွေရှိတယ်တခါလေကိုကိုကတော့မသိလိုက်ဘူးနော်ကိုကပါနေပြောလိုက်တယ်ဟဲ့တုံးဘယ်လိုပြောဘယ်လိုပြောအဲ့ဒါပါလဲရှင်ကျွန်တော်တို့တော့ဖမ်းလို့မမီလိုက်တဲ့ဆုံးဖြတ်ချက်ဆိုတာ speed of thought လို့ခေါ်အဲ့ဒီအတွေးထဲမှာဖြစ်တဲ့ speed ကကျွန်တော်တို့ခါလေကြာကျွန်တော်တို့အသိစိတ်ကလိုက်မပြီးဘူး။ဒါပေမဲ့အားလုံးကဒီဖြစ်စဉ်ကိုပဲဖြတ်ရတယ်။ဒါကြောင့်ကျွန်တော်တို့အသိစိတ်ထဲမှာထည့်ထားတာတွေမှားနေတယ်။အချိန်ကြီးကျွန်တော်တို့ကလက်လွတ်စပယ်ပြောမိလုံးမိနိုင်တဲ့အနေရဲ့ရှိတယ်။ခါလေတွေ့မချင်ဘူး။တုံးဆိုတော့ဆောက်တက်သွားတဲ့ခါလေလက်ပါတော့တေးရောရှိတယ်ဘာပေါ့။တပ်ပေါ်ရွေးချက်ရှိရွေးချက်မရှိတော့တယ်အမမမဆိုဒီအသိစိတ်ခံစားချက်ကြီးအကုန်လုံးကချိန်နဲ့ခါလေးပြတ်တဲ့ဘက်မှာအလုပ်လုပ်လိုက်တာဒီဆုံးဖြတ်ချက်ကလက်ပါပါပါခါလေးမပြီးတော့အငြင်းသိမ့်များအဲ့တော့ကျွန်တော်ရဲ့အသိစိတ်ဟာခရစ်တော်နဲ့တက်တီးကြဖို့ကျွန်တော်အရေးကြီးတယ်အာမင်ကျွန်တော်အသိစိတ်ကခရစ်တော်နဲ့တက်တီးကြနေရင်ဘာမှကျွန်တော်တို့စိုးရိမ်စရာမရှိဘူးဒါကြောင့်လေခရစ်တော်နဲ့တက်တီးကြနေတဲ့စိတ်ဒီခရစ်တော်နဲ့တက်တီးခံစားရတယ်ခရစ်တော်နဲ့တက်တီးခံစားတော့ကျွန်တော်ခရစ်တော်နဲ့တက်တီးဆန္ဒရှိတယ်ခရစ်တော်နဲ့တခါလေဆန္ဒရှိတဲ့ကြောင့်ကိုယ်ဆုံးဖြတ်ချက်တည်းလေခရစ်တော်ဆုံးဖြတ်ချက်နဲ့ကုနေပါပဲအဲ့တော့ decision တော့မှာပါလိုက်တယ်ဆိုရင် action လိုက် action ဆိုတာအပြုအမူအပြုအမူပဲမှာထွက်လဲဆိုရင်ခန္ဓာမှာထွက်ခန္ဓာမှာပေါ်လာခန္ဓာမှာပေါ်လာခရစ်တော်ကအင်ရှင်ဖြစ်သွားတော့စောစောကအပြင်ကနေဝင်လာတဲ့အရာတွေကိုဘယ်အရာကိုတကားပြရမလဲဘယ်အရာကိုတကားပြပြရမလဲခရစ်တော်သိလားသိပိတ်မင်းနိုင်လားဖပင်းနိုင်လားသူပါပြရမလဲသူသိတယ်သူပါပြရမလဲသူသိတယ်ခရစ်တော်ဟာအင်ရှင်ဖြစ်သွားပြီဆိုရင်ဒီတကားအဖွင့်ပိတ်ကိုသူပဲဆုံးဖြတ်လိုက်ဆရာမပြောကျွန်တော်အိမ်မှာအဲ့ကျွန်တော်တို့ရဲ့စိတ်လုံးကကျွန်တော်တို့ရဲ့အိမ်မှာခရစ်တော်ကအင်ရှင်မဟုတ်ဘူးဆိုရင်လည်းစာရကလည်းဘုံဝင်လာပါလေတကားကောက်ကိုကတောက်ပြန်တာအတင်းထိုးဝင်လာလိမ့်မယ်အဲ့တော့တခါကြတော့လည်းအဲ့လိုမျိုးခရစ်တော်ကအဲ့အိမ်ရဲ့အင်ရှင်ဖြစ်နေတော့စာရကတကားလာကောက်တောက်တောက်တောက်အဲ့တော့မှန်လားပါအပြင်ကခေါင်းရင်စာရမယ်ဒီပြင်ကခေါင်းစာရမယ်ဒီတည်းကဘုရားခေါင်းလာအဲ့တကားကနေယေရှုကိုတွေ့တော့စာရကမင်းဘယ်သူနဲ့တွေ့ကျင်လို့လဲယေရှုကပြောတယ်။ဟာအိမ်မှာပါလို့။ဆရာကငုံကဲ။အဲ့ဒါဖခင်ကသူ့ရဲ့ဝိညာဉ်ထဲမှာကိဝတ်ခြင်းတွေကဒီထဲမှာကျွန်တော်တို့ ਨੇ တလုံးတဝါဒီဖြစ်ဖို့အလုံးလုံးဖို့အတွက်ကျွန်တော်ထဲမှာအသက်ရှင်ပေးတာဖြစ်တယ်။အဲ့တော့ဆောဆောပြောတဲ့လောကီတရားမဆောင်တဲ့သူတစ်ပါးကိုခရစ်တော်ဆက်ဆံတယ်လို့ဆက်ဆံဖို့လာငါတင်တော့ချစ်ပြီးနီးတူတင်တော့ချင်းချင်းချစ်ပါဆိုတဲ့အရာတွေကဘယ်မှာပေါ်လာရမှာလဲခန္ဓာမှာပေါ်လာမှာဖျားဖို့တင်ရှားတဲ့ဝစားစင်ရင်ရင်ဖျားဖို့တင်ရှားတဲ့ပြောဆိုပြုမှုချင်းတွေအားလုံးကအလိုလျားခန္ဓာမှာဖြစ်လဲပေါ်တာဒီကျူစားပေါ်တာဒီမှာမဖြစ်ဘဲနဲ့ဒီမှာလုပ်ရင်အဲ့ဒါဟန်ဆောင်တာဖြစ်တယ်ဆိုတော့ကျွန်တော်မိုင်းကခရစ်တော်ရဲ့အသိစိတ်ရှိလာတဲ့အခါ
ကျွန်တော်ခံစားစိတ်ကလည်းခရစ်တော်နှစ်သက်တာကိုနှစ်သက်လာတယ်။ကျွန်တော်ဆန္ဒကလည်းခရစ်တော်ဖြစ်စေခြင်းတဲ့အတိုင်းဖြစ်ချင်လာတယ်။ပြီးတဲ့အခါမှာကျွန်တော်ဆုံးဖြတ်ချက်တိုင်းကလည်းခရစ်တော် need to ပဲဆုံးဖြတ်တော့အဲ့လိုဆုံးဖြတ်တဲ့အခါမှာကျွန်တော်ရဲ့ action တိုင်းကခရစ်တော်ရဲ့လှူဆောင်မှုဖြစ်လာတယ်။အဲ့ဒီခါကျတော့သူများကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်ရဲ့ပြောဆိုပြုမှုလှူဆောင်မှုအားလုံးဘာသက်တည်ကိုမြင်ရလဲ။ခရစ်တော်ရဲ့သက်တည်ကိုမြင်ရတယ်။အဲ့ဒါငါ၏သက်တည်ဖြစ်တယ်လို့ပြောတယ်ပြောင်းမဟုတ်မှာဒါနဲ့သူမိဘကြောင့်လည်းသူများနဲ့စကားပြောနေတာရှိသူများကိုကူညီနေတာရှိသူများနဲ့ဆက်ဆံနေတယ်သူများရှိသူကသူချားတယ်ပြောင်းမဟုတ်ဒါနဲ့သူတက်တာအများကြီးကျွန်တော်တက်ပြီးချက်အာမင်အာမင်အဲ့တော့အဲ့ဒီအရာကိုဘုရားကကျွန်တော်တို့ကိုပြုပေးမယ်လို့ပြောတယ် renew your mind ကိုယ်စိတ်ကိုကိုပြင်လို့ရတာရလားကိုစိတ်ကိုကိုပြင်လို့ရလားမရဘူးမရပါဘူးမရဘူးအဲ့ဒီစိတ်နှလုံးကိုဖန်ဆင်းတဲ့ဘုရားကပဲပြင်ပေးလို့ရတယ်ဒါပေမဲ့တကားဖက်တဲ့လုပ်ကိုတင့်ကိုရွေးချယ်ဖို့ဘုရားပြင်လာကျွန်တော်ဆုတောင်း I will be done I will မှတ်ဝင် I will be done ကျွန်တော်ခဏခဏဆုတောင်းတယ်ဖတ်တော့ My will is done My will is done ဆုတောင်းတာတော့မှအပရဏရောထဲမှာရေးထားလို့အလိုလိုဒီကောင်းဆုံးနဲ့ပြည်သူတွေကိုဒီပေါ်မှာပြည်သူပါစေတော့လို့ယွတ်နေတာယွတ်နေတာပရဏရောကျွန်တော်မလုပ်နေလဲယွတ်နေတာအသက်ရှင်လားမရှင်ဘူးဆိုတော့ I will be done ခဏနေကြတော့တကယ်လဲဆူတောင်းရောကိုယွတ်တာကတော့ I will be done လို့ယွတ်တယ်တကယ်လဲဆူတောင်းကိုရောဟိုဟာလို့ရှင်နေတရားလို့ရှင်နေဟိုဟာလို့ရှင်နေတရားလို့ရှင်ဆို My will be done ဖြစ်သွားကဲဘယ်ဟာအစ်စ်တော့ကိုဆူတောင်းနေတာဘယ်ဟာအစ်စ်I will be there asset la my will be there asset la my will be mo mo ko တကယ်ဆူတောင်းချက်ကိုပြောတာ I will be there asset နဲ့အဲ့တော့ပထနာရောနဲ့ကျွန်တော်တို့ကပြည့်နေလဲပြောင်းပြန်ပြည့်နေအဲ့တော့ my will be done ဆိုတဲ့ I will be done ဆိုတဲ့ဖခင်ရဲ့အလိုတော်ပြည့်စုံဖို့ဆိုတဲ့ကိစ္စကဘလုံးမအလိုတော်ကိုမတင်နိုင်တဲ့ကျွန်တော်တို့ကမဖြစ်နိုင်ဘူးပြောင်းပြန်စဉ်းလုံးဖို့အသက်မပြေစေရင်ပုံစံမပြောင်းလဲဘူးလို့ပြောပြတာလေအလိုတော်ကိုမတင်နိုင်ဘူးလို့ပြောပြတာအလိုတော်ကိုမတင်နိုင်မှတော့အလိုတော်ကိုစောင့်နိုင်စရာအကြောင်းမရှိဘူးကျွန်တော် action တွေပုံမှားနေပါဘာကြောင့်လဲ action မှားတာ decision မှားလို့ဖြစ်တယ် decision မှားတာ will မှားလို့ဖြစ်တယ် will မှားတာ emotion မှားလို့ဖြစ်တယ် emotion မှားတာ mind မှားလို့ဖြစ်တယ်ဒါကြောင့် I will be done ဖြစ်ဖို့ဆိုရင်အရင်ဆုံးသင်ရဲ့ mind ကိုဗာလဲ renew လုပ်ခံတယ်ညာ renew your mind အဲ့တော့ဒီတူထဲမှာအဆုံးသတ်မယ်နော်ကျွန်တော်ဒီတူတောင်းအငငါအကြာနာရုကျင့်သောဖြောက်မှတ်ခြင်းအကျင့်အဖြစ်မဟုတ်ပဲမိမိတနာခြင်းဂယုဏတော်နှင့်အညီဒုတိယဝေခြင်းနှင့်ဆိုင်သောစေကြောခြင်းအဖြစ်၎င်းတန်ရှင်သောဝိညာဉ်တော်၏အသည့်ပြုပြင်ခြင်းအဖြစ်၎င်းငါတို့ကိုကယ်တင်တော်မူ၏ပါနဲ့ဟုတ်လဲငါတို့ချစ်တော့အချစ်နဲ့မဟုတ်ဘူးမိဘကဖြောင်းမတ်အောင်ကြိုးစားချစ်ပြီးအသက်ဖြစ်ချင်လို့မရဘူးစိတ်လုံးအသက်ဖြစ်ချင်မှကြိုးစားချစ်ခြင်းနဲ့မဖြစ်နိုင်ကြိုက်တော့လို့ကျွန်တော်ဟာစမ်းစာတင်တော်တဲ့ဆရာကောင်းတယောက်ကြိုးစားရင်ဖြစ်နိုင်ဒါပေမဲ့အဲ့ထဲကအတိုင်းအသက်ရှင်နေလို့ဖြစ်လို့ကြိုးစားလို့မရကျွန်တော်သူများကိုခွင့်လွှတ်ခြင်းအကြောင်းကိုကောင်းကောင်းရှင်းပြနိုင်တဲ့သူတရားစူးစမ်းရဖြစ်နေတယ်။ဒါပေမဲ့ကျွန်တော်တကယ်ခွင့်လွှတ်မှုရောက်ဖြစ်ဖို့တော့စူးစမ်းလို့မရ။အဲ့တော့နာမည်ချစ်သောဖြောင့်မတ်ခြင်းအချင်းအဖြစ်မဟုတ်ပဲမိမိတနာခြင်းကိမှာဖခင်ကျွန်တော်တို့တနာတယ်။အဲ့ဒီခွင့်လွှတ်ခြင်းကိုစူးစမ်းပြီးပင်ပန်းနေတာချစ်ခြင်းကိုစူးစမ်းပြီးပင်ပန်းနေတာတန်ရှင်းကိုစူးစမ်းပြီးပင်ပန်းနေတယ်ကျွန်တော်တို့ကိုဖခင်ကပြောတယ်တနာတယ်။အဲ့ဒီတနာခြင်းကယူနာနေတဲ့ဖခင်ကလုပ်ပေးတဲ့ကောင်ဘယ်သူနဲ့ဆိုင်လဲဆိုဒုတိယမွေးခြင်းနဲ့ဆိုင်ဒုတိယမွေးခြင်းဖြစ်ဖို့မဟုတ်ဘူးနော်မွေးခြင်းနဲ့ဆိုင်ဒါဆိုရင်မွေးခင်ကမွေးပြီးမှလားမွေးခင်ကမွေးပြီးမှလားနားလည်တော့ပြောမယ်မပြောင်းလဲခင်ကပြောင်းလဲပြီးမှလားပြန်သားမဖြစ်ခင်ကဖြစ်ပြီးမှလားဖြစ်ပြီးမှဒုတိယမွေးခြင်းနဲ့ဆိုင်တတိယနဲ့ဒုတိယမွေးခွာခြင်းဖြစ်တော်သူပဲသက်ဆိုင်နေတာဖခင်လုပ်ပေးလို့ရတယ်အဲ့
တော့ဒုတိယမွေရည်နဲ့ဆိုင်တော့တဲ့စေကျော်ခြင်းအဖြစ်လောင်းနောက်တစ်ခုကပါလေတန်ရှင်တော်ဝိညာဉ်တော်ဒီထဲမှာကိဝတ်တဲ့ဘုရားရဲ့ဝိညာဉ်တော်အဖြစ်လောင်းတဲ့ကျွန်တော်တို့ကမလုပ်ပြလေအသေးကျုပ်ပြင်ပေးပြီးကဲတယ်ကျွန်တော်တို့ကဲတယ်အဲ့ဒါနေ့လိုက်ကဲတယ်ကဲတယ်မင်းတို့ကဘုရားမချင်းကဲတယ်နေ့လိုက်ကဲတယ်ငရဲကကဲတာကလောကရဲ့နေ့တော်ကကဲရခဲ့ပြီးပြီအဲ့ဒါကိုကျွန်တော်လက်ခံတဲ့နေ့မှာအဲ့ဒီကြတဲ့ညကိုကျွန်တော်တို့ရဒါပေမဲ့ဒီနေ့ကျွန်တော်တို့ခတ်တာလည်းရတယ်ကျွန်တော်ရဲ့မာနလည်းရတယ်ကျွန်တော်ရဲ့ဂုဏ်ပြန်ခြင်းလည်းရတယ်ကျွန်တော်တို့ရဲ့ခွင့်ပြုတတ်တဲ့စိတ်ညီလည်းရတယ်ကျွန်တော်ရဲ့မဖြောင့်မချင်းတွေရတယ်ကျွန်တော်ရဲ့မတန့်ရှင်းနိုင်ခြင်းတွေရတယ်တရားကနေ့တိုင်းကဲပေးတယ်ဝိညာဉ်တော်ရဲ့အသေးပြုပြီးခြင်းအာမင်အာမင်ဒီဘက်ကပါပဲလို့လဲသဘောတူလက်ခံအသေးပြုပဲချိန်နဲ့လို့မေးရင်နေ့တိုင်းဖြစ်တယ်နေ့တိုင်းသဘောတူလက်ခံခွင့်ပေးရင်သင်ထဲမှာဘုရားကနေ့တိုင်းဒီမိုင်းကိုမလုပ်ပေးနေလဲအသေးပြုပြင်ပေးနေတယ်အစ်ပြုပြင်ပေးရင်ဒီ emotion ကလည်းအစ်ဖြစ်လာတယ်ဆန္ဒတဲ့တင်ကလည်းပြောင်းလဲအောင်ပြန်ကြိုးစားနေတာမဟုတ်ဘူးဒါမဲ့သူပြောင်းလဲလာတယ်အာမင်တန်ရှင်းအောင်ပြန်ကြိုးစားနေတာမဟုတ်ဘူးဒါမဲ့သူတန်ရှင်းလာမကြိုးစားဘဲနဲ့တန်ရှင်းခြင်းအသက်တာရှိလာပြောင်းမအောင်ပြန်ကြိုးစားနေတော့ပြည့်တင်ပြောင်းမှာဘာကြောင့်လဲတင်အခွင့်ပေးတဲ့ရတင်ဘဟုပြုတဲ့ရမှန်သွားပြီတင်းရဲ့ရွေးချယ်မှုမှန်သွားပြီတင်းတကားခောက်တဲ့သခင်ကိုတကားပြန်ပြီးတော့မှအရှင်ဖြစ်ခွင့်ပြုလာပြီ။အာမင်။ကဒီနေ့တေဘုဖရာကတန်ရှင်းဖို့မယုံခံရအောင်ဖြောင်းလို့ဖို့မယုံခံရအောင်ချစ်ဖို့မယုံခံရအောင်ခွင့်လို့ဖို့မယုံခံရအောင်သူကလုပ်ပေးနေတယ်။တေဘု I will give you rest. တေဂျူးစားနေပြီတေဘာပြုတ်လဲ You are restless.ကျွန်တော်တို့ကြိုးစားနေသေးကျွန်တော်တို့ဘာမရှိလဲအနာရရှိရှိရှိအနာမရပြန်ပန်းပြန်ပန်းအတူတူချရပြန်ပန်းလိုက်ခွလို့ရတာလည်းမောလာလူတက်ချင်းစိတ်ပေါက်လာမောလာကျွန်တော်ချင်းကုန်းလာပန်းချတယ်ကဗျာပြောနေဒီမပြန်ပန်းဘူးဒီကြိုးစားပြီးချက်နေမင်းကြိုးစားငါဘယ်လုံးမှမမေ့ဘူးအဲ့လိုမခိုင်းခဲ့ငါမင်းကိုတန်ရှင်းတော်သူဖြစ်စေခွင့်တော်သူဖြစ်စေချစ်တော်သူဖြစ်စေအဲ့တချို့ကတချို့တွေမျိုးကောစိတ်ထဲမှာရှိလာလိမ့်မယ်နော်ကျွန်တော်မေးတဲ့မျိုးကလေးကြီးတယ်ဆက်တဆွေတနည်းချင်းထဲမှာပြတနည်းချင်းထဲမှာမဖြစ်ဘူးကျွန်တော် instant သိလို့ရှင်တာစွတ်တော့ရအခုချက်ချင်းပြတ်မလို့ပဲအခုချက်ချင်းဝင်ရရအောင်ကြီးချင်တယ်မရဘုရားလို့ပြုတ်တာနော်တင်ကလေးမွေးတဲ့တနည်းသားကနေအဲ့ဒါ30အရွယ်ရောက်ဖို့ယေရှုအနှစ်ပဲနှစ်ဖြတ်တာ30ညာစဉ်းစားစမ်းလို့ယေရှုတော်ကအဲ့ဒီအရွယ်ရောက်ဖို့အဲ့ဒီအနှစ်ကိုဖြတ်တာဘုရားဖြတ်လမ်းမပေးဘူးမနေ့ကကျွန်တော်ပြောဘုရားမဖြတ်လမ်းမရှိဘူးဘုရားဖြစ်စင်နေသွားတယ်ဆိုတော့ဘုရားကနေ့တိုင်းကျွန်တော်တို့ကိုသဘောပြုစေခြင်းနဲ့နေ့တိုင်းတကားဖွင့်စေခြင်းနဲ့နေ့တိုင်းနေရာပေးစေခြင်းနဲ့နေ့တိုင်းသူ့ကိုဘဟုပြုစေခြင်းနဲ့တဲ့နေ့တိုင်းအဲ့လိုဘုရားကိုအခွင့်ပေးရင်နေနဲ့ပြောက်ကိုသဘောတူရင်တင်မပြောင်းလိုက်ချက်လို့ဖျောက်ပြင်ပြည့်တယ်ဝင်ရှိတယ်။တင်ကအခွင့်မပေးပဲနဲ့မပြောင်းလိုက်တာတော့ပြားလို့တတ်တယ်။တင်အခွင့်ပေးရတာနဲ့တင်ရတာမပြောင်းလိုက်တာဆိုတင်ပြောက်ပြည့်တယ်ဝင်ရှိတယ်။ဘာကြောင့်လဲ?သူပြောထားတဲ့စကားပရိညာတင်မှာသူပြီးထားတဲ့ကိရိယာအဲ့ဒါ။ငါဟာသူ့ရဲ့ဖျားဖြစ်မယ်။သူ့တို့ထဲကနေကအလုံးလုံးမယ်။သူ့တို့ထဲကနေကစာရင်းမယ်။အတူတူပဲ။ဒါမှကျွန်တော်တို့ကဒီဘက်ကိုတကားဖွင့်ရမယ်စာဒီဘက်တကားကဝင်လာတာတွေကိုပဲကျွန်တော်တို့တိမ်ကြုံပြီးယူနေမှာတော့ကျွန်တော်တို့တံခါးဖျားတံပုံလောင်ဖျားတော့ဖျားတော့ပဲဒီမဲ့ဒီဘက်ပြေအနာကြီးရတယ်တို့တို့နော်အဲ့လိုဖြစ်နေတယ်နော်အဲ့တော့ကွာလဲကာဝင်ပြီးပြေအချင်းကြီးလည်းရှိပါတယ်ဆက်သူများကတတိယကားပဲဖျားတာဆိုစဉ်းစားဖျားတာနဲ့ပုံမပေါ့နော်ခရစ်တော်ခရစ်တော်ကျွန်တော်တို့ကတရားနဲ့တရားချင်းအောင်တော့ချင်းလာကျွန်တော်တို့တရားနဲ့တရားမုံခရစ်တော်ကတီးခံတော့ကျွန်တော်တို့ကတရားနဲ့တရားစိတ်မရှိဆိုတော့သူများအဲ့ဒီဖေရားသူတို့ပြောတဲ့ဖေရားချစ်တယ်ဆိုရင်မင်းကလို့လေကျွန်တော်အဲ့တော့ကပြောတယ်ဖေရားချစ်ဆိုနားပဲသွားကြည့်အောင်မယုံကြည်သူကဖေရားချစ်ဆိုဘယ်နဲ့သွားကြည့်ဖေရားတော်ကကားရယူခေါ်ပြတ်မှာယေကြည်ပေါ်မှာခရစ်တော်ရှိစေခါကခမဲတော်ကိုမြင်ဖို့ခရစ်တော်ကပြောတယ်သူ့ကိုကြည့်လို့ငါ့ကိုကြည့်ပါ
အခုအသေးတော်ဆိုတဲ့သင်တဲ့ကျွန်တော်မြေကြီးပေါ်မှာရှိလာတဲ့အခါမှာခရစ်တော်ကိုမြင်ဖို့ဘယ်သူကိုကြည့်ဖို့ဖျားထားတယ်ကျွန်တော်တို့ကိုကြည့်ဖို့ဖျားထားတယ်အာမင်ဒါကြောင့်သင်ခရစ်တော်ကိုဘဟုပြုဝိညာဉ်ထဲမှာကိဝတ်ပေးတော်မူသောဖျားအသက်ရှင်ပေးတော်မူသောဖျားကိုသင်နေ့တိုင်းသဘောတူလက်ခံအခွင့်ပေးရင်သင်ဟာခရစ်တော်ချစ်တဲ့သူချစ်တယ်ခရစ်တော်ခွင့်လို့တကယ်တော့ခွင့်လို့တော်သူခရစ်တော်ဖြောင်းမှတ်တကယ်တော့ဖြောင်းမှတ်တော်သူခရစ်တော်တန်ရှင်းတကယ်တော့တန်ရှင်းတော်သူခရစ်တော်ကောင်းမြတ်တကယ်တော့ကောင်းမြတ်တော်သူဖြစ်လာမယ်အာမင်လောက်တာမဟုတ်ဘူးနော်ဖြစ်လာစကားဝင်းနေတဲ့နဲ့တက်လာတာမဟုတ်ဝဲနေကျိုးစားဝဲတာမဟုတ်ဝဲနေကျိုးစားဖြူနေတာမဟုတ်ဖြူနေတာကျွန်တော်ကျိုးစားမဲတာမဟုတ်မဲနေတယ်ဖြစ်နေနော်အဲ့တော့လောက်ယူခြင်းကင်းစင်တဲ့ဖရားရဲ့တရှင်တော်နိလာတဆင်တော်နိလာနဲ့တည့်တယ်အမိဂျေဆုပြုပေးတဲ့နိလာအားဖြင့်တင့်စင်လုံးကိုမဖြစ်စေနဲ့အသက်ဖြစ်စေတဲ့အခါမှာတင့်ရဲ့ခန္ဓာမှာရှင်တဲ့အသက်ရှင်မှုအားလုံးဟာခရစ်တော်ရဲ့တန်ခံတော်ထင်ရှားလာအဲ့ဒီအခါမှာဤလောကကြီးအလင်းဖြစ်တာအာမင်လောကကြီးအလင်းဆိုတာကျွန်တော်ရဲ့ကောင်းသောအချက်ကိုပြောတာမဟုတ်ဘူးလောကကြီးအလင်းဆိုတာခရစ်တော်ကကျွန်တော်တို့တတ်တာတိုင်းထင်ရှားလာတာဆိုလို့အာမင်အဲ့တော့ဒီနေ့နေ့တိုင်းနေ့တိုင်းဘုရားကတော့တကားကောက်နေပါပဲပိတ်နေတဲ့တကားလေးကိုနေ့တိုင်းကောက်နေပါပဲဖွင့်မယ်မဖွင့်ဘူးဆိုတော့ကျွန်တော်ရဲ့နေ့စဉ်ဆုံးဖြတ်ချက်နဲ့ mission ဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တက်တာတိုင်းမှာဘုရားရဲ့အလိုတော်ကိုသင်နိုင်ဖို့ဘုရားရဲ့တသက်ဖြစ်ဖို့သူများကကျွန်တော်တို့ကိုချီးတိုင်းချီးတိုင်းခရစ်တော်ကိုမြင်ဖို့ဆိုရင်စိတ်လုံးကိုအသက်ပြည့်စေပြီးပုံတန်ပြောင်းလဲဖို့ကျွန်တော်တို့ရဲ့စိတ်လုံးကခရစ်တော်ထဲမှာခရစ်တော်အแทမှာကျွန်တော်တို့ဒီနေရာချလို့ပြက်နေ့တိုင်းတကားကောက်နေတဲ့ခရစ်တော်ကိုတကားဖွင့်ပြီးတဘောသူလက်ခံအခွင့်ပြုလို့လို့လေဆိုတော့နှုတ်ခွတ်တော်ပြုဝင်တာတရားစင်ပြတ်ဒီစကားပြောပါစေကျွန်တော်အားလုံးခဏလေးပြောရအောင်နော်ဒါဟာခရစ်တိစာမဟုတ်ပါဘူးဒါဟာအခုပြန်ပြီးသွားတဲ့ပြီးသွားမဲ့ရမဟုတ်ဒီနေ့ဒီနေ့တိုင်းနေ့တိုင်းကျွန်တော်စူးစမ်းနိုင်တဲ့အချိန်ရှိလို့စူးစမ်းနိုင်တဲ့အချိန်ရှိတယ်။ဒါပေမဲ့ကျွန်တော်တို့သိခံရမယ့်သူတွေကတော့ပျောက်ကွယ်သွားမှာမဟုတ်ဘူး။မစူးစမ်းနိုင်တဲ့အချိန်မှာလည်းသိမခံနိုင်တဲ့သူတွေကကျွန်တော်တို့နောက်မှာရှိနေမှာ။မချစ်နိုင်တဲ့အချိန်မှာလည်းကျွန်တော်တို့မချစ်နိုင်တဲ့သူတွေကဘေးနားမှာရှိနေမှာပဲ။အဲ့တော့ကျွန်တော်တို့အဲ့လိုအတက်ကြရနေတဲ့ကျွန်တော်စူးစမ်းနိုင်ခြင်းမစူးစမ်းနိုင်ခြင်းပေါ်ကျွန်တော်တို့ရက်ပြီနေတွေကျွန်တော်တို့အဲ့ဒီရုံးကံမှုတွေမှာကျွန်တော်တို့တနည်းနည်းလုံးဝပါလိမ့်မယ်။ဘုရားကတော့အဲ့ဒီယုံကပူရရလေးတင်းနေချင်တော့ကိုလွတ်မြောက်အောင်နေ့စဉ်ယေရှုပြုပြီးတင်းစစ်တုံးတကားကိုခောက်တကားကိုဖွင့်ရင်တင့်ထဲမှာကလုံးလွားတဲ့ဖြစ်စီတဲ့ဘုရားကတင့်အတ္တတာနှလုံးသားကိုပြုပြင်ပေးမှာဖြစ်တယ်ဆိုတော့ကိုရောနေ့တိုင်းကျွန်တော်ရဲ့အတ္တကိုပြုပြင်ပေးပါကျွန်တော်ရဲ့နှလုံးသားကိုကိုရောဘက်ကိုပဲလှည့်တက်စီပါဆိုပြီးတော့ကျွန်တော်ဘုရားကိုနှုတ်ဘက်ကိုတုံ့ပြန်ခြင်းနဲ့ပြန်ပြီးတော့မအောင်ခံရအောင်စကားပြောရအောင်Hallelujah ဘုရားသခင်ကိုယ်တော်ကိုယေရှုတင်ပါတယ်ဒီနေ့ကျွန်တော်တို့ကိုကိုယ်တော်ဘုရားရှင်တွင်တင်တဲ့အရာအတွက်ယေရှုတင်ပါတယ်ကိုတော်ကျွန်တော်တို့စူးစားချစ်နေရတဲ့အချိန်တိုင်းပြန်မှန်းပါတယ်ဘုရားစူးစားခွင့်လွှတ်ရတဲ့အချိန်တိုင်းပြန်မှန်းပါတယ်ဘုရားစူးစားတီးခတ်နေရတဲ့ကျွန်တော်တို့ပြန်မှန်းပါတယ်ဘုရားတီးခတ်တဲ့ဘုရားခွင့်လွှတ်တဲ့ဘုရားချစ်တတ်တဲ့ဘုရားကိုကိုယ်ပွဲပြီးမချစ်တတ်တဲ့မချစ်နိုင်တဲ့ကျွန်တော်တို့မတီးခတ်တဲ့မတီးခတ်နိုင်တဲ့ကျွန်တော်တို့ခွင့်မလွတ်တဲ့ခွင့်မလွတ်နိုင်တဲ့ကျွန်တော်တို့ဖြစ်နေခြင်းအတွက်ကျွန်တော်တို့ပြန်မှန်းပါတယ်ဖေဟာဒီနေ့ခရစ်ယေရှုတော်ကမချစ်တဲ့မချစ်နိုင်တဲ့ကျွန်တော်တို့ကိုချစ်တဲ့ချစ်နိုင်စေတဲ့သူဖြစ်ဖို့လုပ်ပေးနေတော်ကြောင့်ယေရှုတင်တယ်ခွင့်လွတ်တဲ့ခွင့်လွတ်နိုင်တဲ့သူဖြစ်ဖို့လုပ်ပေးနေတော်ကြောင့်ယေရှုတင်တယ်ကျွန်တော်တို့စူးစမ်းခြင်းတွေဟာအရာမရောက်ပါဘူးကွတော့ကျွန်တော်တို့စူးစမ်းခြင်းတွေဟာတနေ့ပြီးတနေ့ယုံကံခြင်းနဲ့ပဲပြန်မှန်းခြင်းနဲ့ပဲလမ်းဆုံးပါတယ်ဒီနေ့ကိုယ်တော်ဘုရားရှင်နေ့စဉ်နေ့တိုင်းကိုယ်တော်ချစ်တော်သူတွေကိုကိုယ်တော်ချစ်တဲ့သူချစ်ဖို့အတွက်ကိုယ်တော်လုပ်ပေးနေကြောင်းကိုကျွန်တော်တို့ဝန်ခံတတ်စေပါကိုယ်တော်ဒီကျွန်တော်တို့ချစ်စေတော်သူဖြစ်တယ်။ကိုယ်တော်ဒီကျွန်တော်တို့တန်ရှင်းစေတော်သူဖြစ်တယ်။ကိုယ်တော်ကျွန်တော်တို့ဖြောင့်မတ်စေတော်သူဖြစ်တယ်။ကိုယ်တော်ဒီကျွန်တော်တို့ကောင်းမြတ်စေတော်သူဖြစ်တယ်။ကိုရိုနဲ့တတ်တူဖြစ်စေခြင်းတော့ကလုံမင်းနေတော်သူဖြစ်ပါတယ်။ဒါကြောင့်နေ့စဉ်နေ့တိုင်းဝိညာဉ်တော်ရဲ့အသက်ပြုပြင်ခြင်းအပြင်ကယ်တင်နေတဲ့ကိုရိုဘုရားရဲ့ကြီးစွာသောနေ့စဉ်အချိန်တိုင်းနိုင်တိုင်းမိနစ်တိုင်းစက္ကန့်တိုင်းကျွန်တော်တို့စိတ်နှလုံးထဲကနေဝိညာဉ်ထဲမှာကိဝတ်တော်သောဘုရားကိုအခွင့်ပေးနေရပေးသဘောတူလက်ခံခြင်းလုံးကကျွန်တော်တို့ကိုကိုရောပြရှင်တွင်တဲ့တဲ့ကြောင့်ယေရှုတည်လို့နေ့တိုင်းတဘောတူလက်ခံတော်သူများဖြစ်စီတော်မူပါ
ကိုရောနေ့တိုင်းကိုရောယေရှုပြုပြီးတဲ့တော့ကျေးဇူးတင်တယ်။ထိုယေရှုတော်ကိုကျွန်တော်တို့လက်မလို့မဆုံးရှုံးရအောင်နေ့စဉ်စောက်ကင်တော်သူများဖြစ်ရပါမယ်။ကြောင်းမိမိနှလုံးသားမိမိရဲ့အသက်တာဝိညာဉ်ထဲမှာကိန်းဖို့တော်မူသောဘုရားကိုအကျဉ်းနဲ့အခွင့်ပေးလက်နေရာပေးလက်အံ့နေကြတဲ့အခါမှာကျွန်တော်တို့အသက်ရဲ့အရင်းမြစ်ဖြစ်တော်မူသောကျွန်တော်ရဲ့အသက်ဆောင်လင်းခြင်းဖြစ်တော်မူသောအရှင်သခင်ယေရှုခရစ်တော်ဘုရားနာမနဲ့ယေရှုတော်ချီးမွမ်းတဲ့ဆက်ကနဲ့ဆုတောင်းပါမယ်ဘုရား။အာမင်။အာမင်။ကျွန်တော်ဘုရားကိုကောင်းချီးပေးပါစေ။